သရာကြည်လင်ပါရမီရှင်ပေါင်းတို့ပရိသတ်ဤပြည့်စုံခြင်းသို့ရောက်ရင်ယရဏမြတ်သုံးပါးမိဘဆရာသမားတို့ကိုဥဒိဋ္ဌာလျက်ဩဃာသကရောဂျိုးဖြင့်ညာဖြဖြရှခိုးကြောကြရအောင်ဩဃာသဩဃာသဩဃာသကာယကံဝတိကံမနောကံသဗ္ဗဒေါသသတိံသောအမြင့်တို့ကိုကြောက်ပါစေခြင်းတို့မှာပရမလူတေယတတေယရဏာတရားယရဏာသံဃာယရဏာတိဟူသောယရဏာတော်မြတ်သုံးပါးတို့နှင့်အနန္တကျေးဇူးရှင်လက်ဦးစရာမိထိုက်စွာသောမိခင်ဖခင်ဘုနာမိမိတို့ဟာလောကီလောကုံနှစ်ဖြာသောတပညာတို့ကိုသင်ညာပေးကြကုန်သောဆရာသမားထိုနန္ဒောနန္ဒငါးပါးတို့အာယုသိမြတ်နှုတ်လက်ဆုံးမိုး၍ရှိခိုးပူသောပုညောမလျော့ကြော့ရရသောကာမဝါစရကုသိုလ်ကံစေတနာတရာပညာဝရိယတို့ကြောင့်မိမိတို့လိုရှိအားတောင်းတအပ်စဉ်အပ်သောမအိုမတရမြဲနေသောနိဗ္ဗာန်သို့၎င်းဒုက္ခခတိကိပြငြိမ်းရာဖြစ်သောနိဗ္ဗာန်သို့၎င်းကထောင်းငါးရာကိလေသာဘုဒ္ဓအလောင်းတတ်တို့ဤချုပ်ရာငြိမ်းရာသိမ်းရာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အာထုတ်ဆဲဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ဉာဏ်သို့ကျေစုပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်သည်ဖြစ်စေ။သုခေတံจิตတအာထုတ်ပါမိရှင်မယ။အဘေအဝိစာနမောမိယဤခန္ဓာကိုငါလို့ခင်းနေတဲ့ထင်လုံးအဲ့ဒီထင်လုံးဟာလည်းပဲတက္ကရာဒိဋ္ဌိဒိဋ္ဌိဆိုတော့ကိလေသာကိလေသာဆိုတော့သမုဒိယသစ္စာကိလေသာမှန်သမျှဘာပါလဲသမုဒိယသစ္စာပါဗျာမယုံရင်ဒီမှာကြီးဒီတဏှဥပါဒာဒီမှာကိလေသာဝတ်တယ်ဒီအဝိဇ္ဇာလည်းကိလေသာဝတ်တယ်ဒီအဝိဇ္ဇာကိလေသာလည်းဘာသစ္စာသမုဒိယသစ္စာပါဗျာ။ဒီတဏှာဥပါဒံလည်းဘာသစ္စာလဲ။သမုဒိယသစ္စာပါဗျာ။အရင်ကိလေသာမှန်သမျှသမုဒိယသစ္စာပဲလို့လည်းမှတ်စေချင်တယ်နော်။အဲတော့ဒကာဒကာမို့ဒီခန္ဓာကိုယ်ကြီးဟာဖြင့်ကြိုက်တယ်ခဲတယ်နားတယ်ကျင်တယ်ဒုက္ခဖြစ်တဲ့အကြောင်းတော့အထိုက်အလျောက်သိကြပါလေ။ဒီခန္ဓာကိုယ်ကြီးကိုခင်နဲ့မင်းနဲ့အတွက်ကြောင့်လည်းပဲမတ်ဖြူခင်လို့မတ်ဖြူပေးတဲ့ဒုက္ခတွေခံစားရမောင်ဖြူခင်လို့မောင်ဖြူကြောင့်ဖြစ်တဲ့ဒုက္ခတွေခံစားရတဲ့အတွက်သမှုရိယမကောင်းမှန်းလည်းသိကြပါလေခန္ဓာဒုက္ခမကောင်းမှန်းလည်းပဲအထိုက်လျောက်တော့ဘယ်နဲ့တော့သိပါပါဘုရားကြည့်ကြည့်ဆိုတော့မဟုတ်ကြည့်ကြည့်ဆိုတော့သိမှာတော့လည်းမညာပုံညာရမှာပေါ့သမှုရိယမကောင်းမှန်းလည်းပဲညည်ကြီးငယ်ကြာပြီးဘဝပြတ်သွားတဲ့ပုဂ္ဂိုလ်ကြည့်ပြီးသမှုရိယမကောင်းမှန်းလည်းအထိုက်လျောက်တော့ဘယ်နဲ့တော့သိပါပါဘုရားအဲ့တော့အဲ့ဒီဒုက္ခတွေသမှုရိယတွေကလွတ်အောင်လုပ်တဲ့မက္ခသစ္စာနိမန်လမ်းမှာအဲ့ဒါသိဖို့ကပိုခက်တယ်ဒါသိဖို့ကပိုခက်တယ်ညာပြောမယ်နော်ဒီခန္ဓာကိုယ်ကြီးဟာငယ်ရွယ်တုန်းတော့ကိစ္စမရှိဘူးကြီးလာတဲ့ကဒုက္ခနာခနာနာလိညာထိုင်ဒုက္ခလားဒုက္ခဒုက္ခပါဗျာဒီခန္ဓာဒုက္ခပဲလို့တော့အထိုက်လျောက်တော့ဗနဲ့သိပါပါဗျာဒီကိစုံလုံးသာမသိတာပါတဲ့တော့အထိုက်လျောက်ပါဗျာခွေးလဲခွေးအလျောက်နွားလဲနွားအလျောက်သိတယ်တချို့ခွေးများငယ်ငယ်တုန်းကသူများကိုအနိုင်ထက်ကြီးကိုကခွန်အားဗလာကောင်းတော့ခွေးငယ်ငယ်လေးတွေကိုနိုင်ထက်အနိုင်ထက်လုပ်တယ်နောက်အဲ့ဒီခွေးကြီးအိုးလာတော့ဟိုငယ်တဲ့ခွေးတွေကပြန်ပြီးသူ့လှန်လာနေတကားတော့အဲ့ဒီခွေးကြီးအသက်ရွယ်ကြီးလာတဲ့ကခွေးငငယ်တွေကဝိုင်းကြိုက်တာနဲ့အိမ်မှာတော့မနေရဘူးအမိုက်ပုံမှာသွားပြီးစားပြက်စားကြစား
အဲ့တော့အဲ့ခွေးကြီးလည်းသူကပါဇက်သာဖွင့်မပြောတာငါငငယ်တော့ငါဘယင်းအသက်ရွယ်ကြီးတော့ငါသူများတွေကဝိုင်းနှိမ့်ဆက်တော့ခုအိမ်မာတော့မနေနိုင်တော့ဘူးဒုက္ခပဲလို့သူလည်းပဲခွေးညာနဲ့အထိုက်လျောက်တော့ဘယ်နဲ့လဲဒါပြန်ဒီကနာဒုက္ခပေးမှန်တကားတကားမှလို့တရားနာသည်ဖြစ်စေမနာသည်ဖြစ်စေဗုဒ္ဓဘာသာဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေအထိုက်လျောက်တော့ဘယ်နဲ့တော့ဒီကအားကြီးပဲဒီကနာဒုက္ခမှာသိအထိုက်လျောက်သိဒီကနာကိုခင်မိမိမိတဲ့အတွက်တချို့ဘဝပြတ်သွားတာအယက်တော့ကြတာဒီကျိုးဆွဲချသေးတာရောမရှိဘူးလားရှိပါတယ်ဒါပြန်ခင်နဲ့မင်းနဲ့သမှုရိယမကောင်းမှန်းလည်းပဲသိပါတယ်အဲအထိုက်လျောက်တော့သိတယ်အထိုက်လျောက်ပဲဆိုစကားဝယ်အထိုက်လျောက်ပဲသိတယ်ဆိုတော့အဲ့ဒီဒုက္ခတွေသမှုရိယတွေဒုက္ခလက်ကလုံအောင်သမှုရိယမလုံမိအောင်ဘယ်လိုကျင့်ရမလဲဆိုတဲ့ကျင့်စဉ်ကတော့ဘုရားပွင့်ပါပဲသိတယ်ဒါရီကဘုရားမပွင့်လည်းပဲအထိုက်လျောက်တော့ဘယ်နဲ့သိပါတယ်ဘုရားဒီမဂ္ဂသစ္စာဒုက္ခလက်ကလုံအောင်ဘယ်လိုကျင့်ရမလဲသမှုရိယသစ္စာတွေခြုံငိမ့်အောင်ဘယ်လိုကျင့်ရမလဲဆိုတဲ့ဟောဒီမဂ္ဂသစ္စာကတော့ဘာပွင့်မှာဘုရားပွင့်မှာသိတာဟောဒီမဂ္ဂသစ္စာသိခက်တယ်အဲ့ဒီမဂ္ဂသစ္စာကိုမသိလို့ဒုက္ခမကောင်းမှန်သမှုရိယမကောင်းမှန်သိပြီးတော့အကျင့်တွေလွဲချောနေတာဒီလောကမှာအများကြီးပဲလို့မှတ်ရမယ်ဦးဇင်းတို့သာဝိတိပိဇေဒဝံကျောင်းဘုရားရှင်ကိုတော်မြတ်တရင်တော်ဇေဒဝံကျောင်းရဲ့တကာကအနာတပိအနာတပိတထေးကြီးကကျော်ဝန်ချမ်းသာယုံနဲ့မကသူသောတာပန်တည်နေတော့ခရီးသွားနေတဲ့ယဟန်တော်တွေခရီးသွားလာနေယဟန်တော်ဆိုတော့ဆွန်ကွန်းဘယ်နေရာခံရမလဲလို့ဂဂနာနာမသိတော့ဆွန်ကွန်းဒုက္ခရောက်ကြဆင်းရဲကြအဲကြောင့်သူကအိမ်မှာအလှတင်းကုန်ပြီလို့အလူတင်းကုတ်ဆိုအလူမန်းတက်ကိုပြောတာရှေ့ရှေ့တော့တင်းကုတ်ဆိုအလူတင်းကုတ်ဒီလိုမတ်တက်ကြီးထိုးပြီးတော့ဟောရကဟေးအာဂန်တို့ခရီးသွားနေတဲ့ယဟန်တွေအတွက်ကွာယဟန်900အတွက်စွန်အိုးတွေချက်ထားဆင်းသက်ပြီနေတိုင်းနေတိုင်းလှုပ်တခါလေကြောင်းသွားကြည့်တဲ့အခါလူမမာတွေတွေ့လူမမာယဟန်ဒီလာနာဆိုစွန်ကမခံနိုင်ဘူးနေပူတံမိုးရွာတာမခံနိုင်တော့စွန်မခံနိုင်တော့သူ့စွန်နေခွန်းနေဆင်းရဲတော့ဘာသာကနေမကောင်းတဲ့ပုံကိုယ်တွေအတွက်ကွာနေမကောင်းတဲ့ပုံကို900အတွက်ကွာဆုံးကုန်နေပြန်ထားတချို့ပုံကိုယ်သွားကြည့်တဲ့အခါကျတော့နေမကောင်းတဲ့ပုံကိုဘေးနာပြုစုလူမမာပြုစုလူမမာပြုစုတဲ့ယဟန်ကလည်းလူမမာအသက်တန်ဖြစ်လို့ပြုစုနေတာနဲ့ဆုံးနေကုန်နေခံခွင်းကမရတော့လာလူမဲလူကလည်းမရှိလူမမာပြုစုနေရတဲ့ဆုံးကလည်းပဲမခံရတော့ဆုံးနေကုန်နေရှားပါဆင်းရတော့ဒါကလူမမာပြုစုတဲ့ကိလနာယဟန်ကြီးပြုစုတဲ့မစ္ဆာတာမဏသူနာပြုယဟန်နေ900အတွဲกว่าဆိုပြီးတော့စွန်းနေကွန်းနေအလူတင်းကုတ်ကြီးလောက်ပြီးနေတိုင်းနေတိုင်းလူနေတာနေတိုင်းနေတိုင်းလူတော့အဲ့ဒီတန်အိုးတန်ခွက်တွေဈေးဖို့ကြောဖို့ပကံခွက်ရောက်တွေဈေးဖို့ကြောဖို့လက်လက်တုပ်တွေသပွဲခင်းတွေဈေးဖို့ကြောဖို့လိုလာဈေးဖို့ကြောဖို့လို့တော့သူ့ဒီမှာရှိတဲ့ရှေ့ရှေ့တုန်းကကြေးပိုင်ကြွန်ပိုင်ခစ်ဆိုတော့သူ့အိမ်ကအစေပါမိန်ကလေးတွေကဂင်းကမြေကျဲသွားသွားပြီးတော့ဒီလက်တုပ်ဘဝတွေတန်အိုးတွေသွားသွားပြီးဈေးရကြောရရှော်ရကျော်ရတဲ့အခါကျအဲ့ထဲမှာပုံနမီဆိုတဲ့ကလေးမလေးပါပုံနမီရတပေါက်ကလေးတပေါက်ဆိုတာနားမလည်ဘူးဆိုရင်ရှေ့ရှေ့တော့ကြေးပိုင်ကြွန်ပိုင်ခဲ့ဆိုတော့ဒီပုဂ္ဂိုလ်ကလည်းပဲကြွန်လူမျိုးဒါကြွန်မင်းကလေးအဲ့တော့ပိုင်ရှင်ပြည့်တဲ့ပုဂ္ဂိုလ်ကွာမင်းတို့နှစ်ယောက်သလုံးလူလွတ်တည်ကြီးပဲကဲအိမ်တော်ရတာချပဲတော့သူတို့ကပေါက်ဖွားလာတဲ့ကလေးရှိအဲ့ဒါကြွန်ကမွေးတာတပေါက်ကျောင်းကမွေးတာပါပါလေမှန်ပါပါခင်ဗျာကြေးပိုင်ကြုံပိုင်ဆိုတော့ကျွန်တော်ကလည်းပဲဒီတထေးကြီးရပါတယ်မှန်ပါပါခုကမွေးတဲ့တပောက်လည်းပဲနဲ့တော့မှန်ပါပါနွားမကြီးမွေးတော့နွားမကြီးကမွေးတဲ့ကလေးလေးလည်းပဲနွားတထေးကပိုင်တယ်လို့ပေါ့လေအဲ့လိုတပောက်မှလေးရှိတယ်အဲ့ဒီတပောက်မှလေးကတပောက်ကလေးတရားမွေးနေရာမွေးတရားပြည့်တဲ့နေ့ကြတော့မွေးလာတဲ့မိန်ကလေးရှိတယ်အဲ့ဒါသူ့နာပြန်ပုံတယ်ကောင်းငယ်မှရှိတယ်လာကြီးပြည့်တယ်လို့ပဲတရားပြည့်တဲ့အထေးအမှန်နဲ့မွေးလာလို့ဆိုအဲ့ကလေးမှရှိတယ်အဲ့ကလေးမလေးကလိမ္မာရေးချာရှိဘုရားရှင်ကိုတော်မြတ်နဲ့ယဟန်တော်တွေလာပြီးစောနေကုန်းနေစားကြစောအနုမောဒနာတရားကိုခေါ်တော့သူတရားတွေပါလဲနာထားတယ်နာတော့အနေထိုင်ကတော့ဘဝဘေးအခြေအနေညာကချို့ယွန်းနေပေမဲ့သူတရားနှလုံးသွင်းပြီးသားဖြစ်တယ်အဲ့တော့သူကသွားပြီးတက္ကလာပကံဖွဲ့ရောက်ပြီးဈေးတယ်ဆောင်းလွင်းကြီးဆိုချမ်းချမ်းပြုပြုပေါ်လေအဲ့တော့သူတို့ပကံဈေးနေတဲ့နေရာရဲ့ခန်းလန်းလန်းကကဘာပြတ်ကြီးရှိတယ်အဲ့ဒီကဘာပြတ်မှာသူတို့ခစ်တုံးကယမနမျိုးဆိုတာလည်းပဲအစဉ်နှံမြင့်တဲ့မျိုးတည်းမှာပါတယ်အဲ့ယမနလူလင်မျိုးလေးအသက်အပြည့်မတိမ်မယွင်လူလင်မျိုးလေးအဲ့ကဘာပြတ်ပေါ့တို့ကဒီကခလင်းမလေးတွေကပကံစီအဝတ်ရှော်ဟိုလူလင်မျိုးပြမလေးကအဲ့ကဘာပြတ်ပေါ့နေဆောင်းတွင်းကြီးတော့ကြပလုံးဆိုရေးတဲ့ဆင်းလိုက်
အတော်ကြာပေါ်ပြန်တက်လိုက်ရေလေးချောင်းနေလိုက်အတော်ကြာပလုံးစို့ရေထဲဆင်းလိုက်ဒီဘက်ကကလေးမတွေကတာဝန်ဝတရားမဟုတ်လို့သာစောင်းတွင်းကြီးရေထဲချမ်းချမ်းစည်းစည်းကြီးပကံဆေးရဲ့အဝတ်ရှော်ရဲ့လုတ်နေတာဟိုပုံသားလေးကတစ်နေ့လည်းမဟုတ်နှစ်နေ့လည်းမဟုတ်သုံးနေ့လည်းမဟုတ်အလုံးမရှိအလုံးစားရေခဏခဏချိုးအလုံးကြီးလောက်ရပါတယ်တော့ရေခဏခဏချိုးပါဒါဓာလေးခုနပုံနမီးကမြင်တာဘုံနမီးကမြင်တော့ဟိုကလေးလေးဟိုဘုံသားလေးကိုသူကကြည့်နေတော့ဘေးနာကမိန်းကလေးတွေကထုံနှံ့ဆန်တီတိုးတီတိုးနဲ့ဟဲ့ဘုံနမီးကသွားမကြည့်နဲ့ဟိုကဗျမနာမျိုးတို့ကဂျုံမျိုးဘာမှမဆိုင်ဘူးသွားပြီးစိတ်ကူးလေးမရင်နဲ့ဘာညာဘာညာပေါ့ဒီမိန်းကလေးတို့ထုံနှံ့ဆန်လာတိုင်းဆိုဘုံနမီးကမဟုတ်ပါဘူးဟာငါကြည့်နေတာတခြားကိစ္စရှိပါလေဇောပြီးတကံလားတကားတကံမတို့ဘုံနမီးကလျှော်ပေါ့နေတာလေးခဏထားပြီးခုနတော့ဘုံသားလေးသွားနာသွားလိုက်မောင်ကြီးကျမတို့ကတော့ဆောင်းတွင်ချမ်းချမ်းကြီးရေထဲဆင်းပြီးပကံဆေးရဲ့အဝတ်လျှော်ရင်လောက်ရတယ်။တာဝန်ဝတရားမလို့မလွဲတာလည်းလောက်ရတယ်။အေးရအေးပါပြီ။မောင်ကြီးကြည့်လိုက်တဲ့အခါကျတော့အတော်ကြာရေထဲပလုံလို့ဆင်းလိုက်ပြန်တက်လိုက်ပလုံလို့ဆင်းလိုက်ပြန်တက်လိုက်။ဘသူမှလည်းခိုင်းတာစီတာမရှိဘဲနဲ့ဘာအကျိုးတရားမှအတပြာရကြအကြောင်းလည်းမရှိဘဲနဲ့ဆင်းလိုက်တက်လိုက်ဆင်းလိုက်တက်လိုက်လောက်နေတယ်။အဲ့ဒါမောင်ကြီးဘာလုပ်နေတာလို့နောက်ဘုံသမီးလေးကသွားမေး။မင်းတို့ခုနကတော့ဗျမနာလေးကဘုံနာလူလည်းနေရပြောတယ်ငါနှမငါနှမတို့လည်းပဲကို့လုတ်ကိုလုတ်ကြတာပကံဆေးရဲ့ဝိရှော်ရဲ့လုတ်ကကို့လုတ်ကိုပန်းနေတော့တို့များလည်းပဲကို့လုတ်ကိုလုတ်တာပဲရေချိုးနေတာအလုတ်လုတ်နေတာတဲ့နော်ရေချိုးနေတာဗားတယ်တို့လုတ်လုတ်နေတာဟာတို့လည်းတို့လုတ်တို့လုတ်နေတာပဲဆိုတော့ဘုံနမီးကမောင်ကြီးတို့လုတ်ကဘာလုတ်တော့ဟာငါတို့ကကိလေသာကုံအောင်လုတ်တယ်လို့ဗားတယ်တို့ကိလေသာကုံအောင်လုတ်တယ်ဟာမောင်ကြီးကိလေသာကောင်းအောင်လုပ်တဲ့လောက်ကလည်းစမ်းမကြီးလာရေးတစ်ခါခဏချိုးပြီ။နမနဲ့မသိပဲနဲ့ရေသွားမသွေးပါနဲ့ပော့တန်တာမပြောပါနဲ့။ခင်းကမြတဲ့ဆင်းနေဆိုတာကိလေသာရေးစေးတယ်။ဗါရဲတို့ကိလေသာရေးစေးတာ။အဆေးပါများရင်ကိလေသာကုန်မယ်။ဈေးပါများရင်ဗါရဲတို့ကိလေသာကုန်မယ်။ကိလေသာဆိုတော့ကသမုဒိယလို့ပြောပြီးသားနော်။သမုဒိယကုန်ရင်ဗာရောက်မယ်။နိဗ္ဗာန်ရောက်မယ်။သူတွင်းနဲ့သူပေါ်ပြသူတွင်းနဲ့သူပေါ်ဆိုတော့တကားတော့ကိလေသာတွေကမကောင်းဘူးသမှုရိယာတွေကမကောင်းဘူးအဲ့သမှုရိယာတွေကုံအောင်လို့ဆင်အောင်လို့ခင်းတာမြင့်နေပါလို့နေရေးစေးနေတာပြောချက်ဆိုတော့တကားမတော့ခုနကပုံနမီလေးကရီရှာတယ်ရီရှာတော့ငါနှမဘာလို့တာတော့ဒါကိလေသာကုံအောင်လို့တဲ့ချင်းဟမ်ဘာကုံအောင်လို့တဲ့ချင်းတော့ကိလေသာကုံအောင်လို့တဲ့ချင်းဘယ်နဲ့တော့တကားမတို့ဘုရားရှင်ကိုယ်တော်မြတ်မွင့်ကမှကိလေသာကုံအောင်မကမြမစရိယာချင်းချင်းပေါ့တခြားနည်းတော့ကိလေသာကုံစရာကြောင်းရှိပါဘူးဘုရားပွင့်မှဒါပေါ်လာတာဒါဘုရားပွင့်မှဒီမကသက်သာကိုဘလို့လောက်ရတဲ့ဘာညာဆိုပေါ်လာတာကတမဘုရားရှင်သာသနာတော်ကွယ်ပတဲ့ရဒီမကသက်သာလမ်းကြီးကပြောင်းပြီလားဘောရမဘုရားရှင်ပွင့်တော့ပေါ်ပေါက်လာတော့မှဒီလိုချင်းတော့ပေါ်လာတာအဲ့ဒါတကားတော့အဲ့ဒီအကျင့်မသိတော့ဟိုကလေးကဟိုပုံနာလေးကငင်းငါမြတဲ့ရေစင်းချိုးတာကိုပဲကိလေသာတတ်တဲ့အလုံးလို့ပဲလို့မေတ္တာသစ္စာသိတာလားမသိတာလားမသိတာပါဗျာမသိတာဘုသူတို့အဝိဇ္ဇာပါဗျာသစ္စာဖွယ်ကုသိုလ်ရာသစ္စာပါဗျာဘယ်နဲ့ငင်းငါမြတဲ့ခဏခဏရေစင်းချိုးနေတာဗားတဲ့တို့ကုသိုလ်ရာသစ္စာပါဗျာခင်းကိုမထင်ဘူးဗျာတပည့်တို့ကခင်မမင်မဗားတဲ့တို့အာရုံသဘောပေါက်ကြရဲ့လားဒါသမှုရိယသစ္စာကိုတကားတကားမလို့ဘာရှင်တစ်မျိုးနဲ့ပြောနေတာလို့မှတ်တယ်နော်အရင်တော့ကတပည့်တို့ထင်တာခင်မမင်မသူမျက်နှာမမြင်နိုင်ကမှသူ့အတွက်မျက်ရည်ကြီးငယ်ကြကမှဟိုသမှုရိယကြီးလုံးနဲ့တို့ထင်နေကြအခုတကားတော့ခင်ကမြင်တဲ့ရေစင်းချိုးနေတာဘာသစ္စာပါလိမ့်သမှုရိယသစ္စာပါဗျာဘာသစ္စာကိုမသိတဲ့အဝိဇ္ဇာတော့မေဃသစ္စာကိုမသိတဲ့အဝိဇ္ဇာအဝိဇ္ဇာပြိဿသမုပ္ပါအကွက်ဘလောက်ထဲမှာရှင်းထဲမှာတို့ဘာသောကြောင့်သစ္စာဖွဲ့ကြည့်လိုက်တော့သမုဒိယသစ္စာရှင်းနေတယ်ဒါကြောင့်ဦးဇင်းပြောတယ်ဒုက္ခမကောင်းမှန်းလည်းသိပါတယ်သမုဒိယမကောင်းမှန်းလည်းအထိုက်လျောက်တော့ဘယ်နဲ့တော့သိကြပါရဲ့ဒါပေမဲ့ဟောဒီမေဃသစ္စာကိုမသိတဲ့အဝိဇ္ဇာတော်တော်ကြီးကျယ်ခဲ့ဒါကြောင့်ဒီပုံနာလေးဘုရားပွင့်နေတဲ့အချိန်မှာတောင်မှမေဃသစ္စာဆိုဘယ်ရင်ဘယ်ဟာမှမသိတော့ရေစင်းစိတ်နေရင်နိဗ္ဗာန်ရောက်နိုးနိုးနဲ့ဆောင်းတွင်ကြီးဘာလုပ်တယ်တချိန်လားအချိန်ချင်းလားတချိန်ပါဗျာနမောနီယာတွေပါတယ်ဒီစောကြီးအနိစ္စရောက်နိုင်တယ်ကံကောင်းလို့တရားတရားမလို့ပစ္စည်းမဘဝတရားရမယ်ဘဝမဟုတ်လို့ဒါမသိလားအာလုံးသဘောပေါက်ကြရဲ့လားအဲ့အားနဲ့ခုနကတော့ပုံနမီလေးကရီရှာတယ်မောင်ကြီးရဲ့ရေတဲ့ဆင်းချေလို့ရာမြာကိရိတာကုံနိဗ္ဗာန်ရောက်တဲ့အလုတ်လားဒါမောင်ကြီးတို့အလုတ်လား
ဆိုပြီးတော့ရီးရှားတယ်။ရီးရှားတော့နှမဘာဖြစ်လို့ဒါရီးရတာတော့ဒါရဲသွားမတွေ့နဲ့ဒါနိဗ္ဗာန်ရောက်ကြောင်းလို့ဘာလို့သူ့အလုပ်ကအဟုတ်ကြီးထင်ပြီးပြောတာမဟုတ်ပါဘူးကျမရီးတာကိုလည်းပဲမောင်ကြီးစိတ်မဆိုးပါနဲ့ကျမစဉ်းစားမိတာပါခြင်းကမြည်တဲ့စင်းကမှလောဘဒေါသကိဋ္တိသားတွေကုန်ပြီးနိဗ္ဗာန်ရောက်ကြရောက်ကြကြေးဆိုမောင်ကြီးကတခါတလေမှစဉ်းစားကိုယ်တွေကပဇွန်နေငားရီရရေတွေကတက်တယ်လို့ကိုဘယ်နဲ့တော့ရှိပါဘူးအဲ့တော့ရေတဲ့ခင်းကမြင့်ကြောင့်ကိရိတာကုံကြီးဆိုရင်ကိုပဇွန်နေငားရီကမောင်ကြီးရင်ဘာပုံမှာတော့ရှိနေတာပုံမှာပါမောင်ကြီးရင်ဘယ်ရောက်မှာတော့ရှိနေတာပါအဲ့ဒါကျွန်မစဉ်းစားမိတာပါအားလုံးသဘောပေါက်ကြရဲ့လားမှန်ပါတယ်ခင်းကမြင့်တဲ့စင်းလို့သာတကားရကမကိရိတာကုံနိဗ္ဗာန်ရောက်ကြီးဆိုဟိုလူကမှတခါတလေစဉ်းတာကိုငားတွေညာပြီးခင်ဗျာမြေထေကတက်တယ်လို့ကိုဘယ်နဲ့တော့ရောက်ပါတော့လားအဲ့ဒီငားတွေပဇွန်တွေနှိပ်ပါကိုရောက်နိုင်ရဲ့လားအဲ့လိုလေးပြောပြီးတက္ကနာကိုလေးမလေးပြန်သွားကိုလုတ်ကလေးကိုပြန်တော့အဲ့တော့အဲ့ဒီပုံသားလေးရည်တဲ့မစင်းတော့ခုနကမှလေးပြောတာမှန်နေကြီးတော်သာပကန်းစေးတခါတည်းအိုးတိုက်လို့မရတာသူပြောတဲ့ idea ပေါ့လေသူပြောတဲ့အတွေးခေါ်ရအတော်မြင့်ဟုတ်ပြီသားပဲငါဖြင့်ဒေါသဖြင့်ရေခင်းကမြစ်တဲ့ဆင်းလိုက်ဒေါသလေးငြိမ့်နေ။ရာဂဖြင့်ခင်းကမြစ်တဲ့ဆင်းလိုက်ကိလေသာလေးငြိမ့်နေ။ကိလေသာငြိမ့်ရင်သမုဒိယသက်စာသေပြီးနိရောဓသက်စာနိဗ္ဗာန်မြင်မျက်မှောက်ပြုမယ်ဆိုပြီးတဲ့ငါဖြင့်လုံလိုက်ရတာကံကောင်းလို့မသေးတဲ့အေးမိပြီလို့။ကိုသိပါလားရှင်းရလား။ရှင်းပါတယ်။သူပြောလို့သာဒီရေကကိလေသာဆင်ကြည့်ဆိုခိုးငားတွေခိုးပဇွန်တွေကရေတဲကတခါမှဗနဲ့တော့မတက်တော့ဒီရေနဲ့အများတန်းထီတွေ့အများတန်းဆင်ကြည့်ပြီးရောက်ပါတော့လားသူတို့ကနိဗ္ဗာန်ဟုတ်တော့ဟုတ်တော့လေဟုတ်တာပဲဒီမိန်းကလေးပြောတာဆိုပြီးတကလားအဲ့ဒီပုံနာလေးရေတဲ့စင်းသေးရဲ့လားစင်းတော့ပါစင်းတော့ဆိုခြင်းတဲ့သဘောကဦးစင်းဆိုခြင်းတဲ့သဘောကမက္ခသစ္စာကိုမသိလို့ဒုက္ခလက်ကလွန်နှုံးနှုံးနဲ့ခိုးလုံးလုံးဒီလုံးလုံးအလုပ်တွေနည်းနည်းလားများကြီးလားများကြီးပါဗျာတို့အင်းချပြီးတော့တောက်တယ်မသေးဘူးဆိုပြီးတော့ဗားတယ်တော့ခန္ဓာရရင်ဘာဖြစ်မလဲဒါပေတကားတကောင်းအင်းချပြီးတောက်တာမသေးတဲ့နိဗ္ဗာန်ရောက်လို့လုံနေတော့အဲ့ဒီအလုတ်ကြီးဟာမက္ခသက်စာမသေးတဲ့အလုတ်မသေးတဲ့နိဗ္ဗာန်ရောက်ရရောက်ကြောင်းအကျင့်ကိုသိလို့လားမသိဘူးမသိလို့ပါဗျာမသိတာအဝိဇ္ဇာမသိတာဘာတော့ဝိဇ္ဇာပါသစ္စာဖွဲ့တော့ဝိဇ္ဇာပါဗျာဘယ်နဲ့တော့ဘယ်နဲ့တော့တကားတော့ပစ္စည်းခင်မသမုဒိယတို့ထင်ပြလူခင်မဘာလဲတော့သမုဒိယတို့အခုတော့အကျင့်မှားလေအဲ့တချက်ပြီးတော့ပြီနော်ဒီတချက်ကိုပြောနေတာပါပဲအကျင့်မှားရင်လည်းပဲသမုဒိယဖြစ်တယ်လို့သိစေချင်ပါတယ်ခုနပုံသားလေးအကျင့်ဘယ်နဲ့မက္ခသစ္စာကိုမသိတဲ့အဝိဇ္ဇာကြောင့်အဝိဇ္ဇာသစ္စာဖွဲ့ကြည့်တော့သမုဒိယသစ္စာဖြစ်သွားကြောင်းအကျင့်မှားတာလည်းသမုဒိယသစ္စာလို့သိစေချင်ပါတယ်သဘောပေါက်ကြရဲ့လားဒါနဲ့ဒီမိန်းကလေးကသူ့သဘောနဲ့သူပြောနေတာလားဒါမှမဟုတ်သူ့ကိုသွန်သင်တဲ့ဆရာသမားများရှိသလားတကယ်လို့သူ့ကိုသွန်သင်တဲ့ဆရာသမားများရှိရင်တော့အဲ့ဆရာသမားခံတို့မိဖို့မှငါတော့ဖြင့်ကိရိတာကုံခန်းနိဗ္ဗာန်ရောက်နိုင်တဲ့အကျင့်ကောင်းအကျင့်မှကျင့်မိမှာတော့မှာပဲဆိုဒီပုံသားလေးကနောက်တနေ့ညောနေတယ်နောက်တနေ့ကျတော့ခုနပုံသားလေးကဘုံနမိတ်ကြီးသွားတယ်ငါနှမမင်းရငါနှမပြောတဲ့စကားများနားထောင်မိပါလေနားထောင်မိတဲ့အခါကျတော့ဒီစကားအတော့ကိုမှန်းနေတယ်အဲ့တော့ကိုယ်မနဲ့လည်းမေးပြရသေးငါနှမရဲ့ငါနှမကိုတုံတယ်ဆုံးမဆရာသမားများရှိသလားသို့မဟုတ်ငါနှမရဲ့ပင်ကိုညာအတွေးခေါ်နေများဒါပြောတာလားဆရာဘုံနမီလေးကပြောတယ်ဟောမောင်ကြီးရဲ့တဲ့ကျမတို့ဆရာသမားရှိပါတယ်တက်တူရွယ်တူချင်းငါအထင်ကြီးနဲ့မှတ်လို့ဆိုညာပြောသလားပြောပါဘူးဆရာရှိပါရှိမှန်းပြောတယ်ဆရာရှိရဲ့မကွယ်မထောက်မှန်တိုင်းပြောတယ်ဒါလေးရိုးကုန်ခုတရားရနိုင်တဲ့ကုန်ရှင်းကြရဲ့လားရှင်းပါတယ်ရှင်းပါတယ်မောင်ကြီးကကျမတို့ဇေယသမားဘသူတို့ဟိုဇေတဝင်ကြောင့်တရင်သုံးနေတဲ့ဂေါရမဘုရားရှင်ဆိုတာကျမတို့ရဲ့ဇေယပဲဆိုတော့အဲ့ဒီပုံနာလေးဘုရားထံသူမရောက်ဘူးလားရပါတယ်ဗျာတရားတန်ရောက်ပြီးတို့ပြောကြတော့တရားနာလိုက်တာပေါ့ဗျာတရားနာပြီးတကလားနိမလမမက်ကကျမဇရိယာကျင့်မှန်မှန်နဲ့ကျင့်လိုက်တော့ဘုရားရှင်ကိုယ်တော်မြတ်သက်တော်ထင်ရှားရှိစဉ်မာရီယဟန်ကိစ္စပြီးတယ်။ဒီတကားတော်မှာတို့ဒါလေးဝိတုဇာလန်းကိုအရှိကြီးပြောချက်တော့မဟုတ်ပါဘူး။ကိုယ်စတော့ဝိတုဇာလန်းကိုအရှိကြီးပြောခွင့်လည်းပဲရှိတယ်။ဒီတနည်းအပြင်ကတ္တချက်ရှိပါတယ်။အဲ့တော့ဦးဇေဆိုလိုခြင်းတဲ့သဘောကခင်မမင်မသမုဒိယလို့မထင်ပါနဲ့အကျင့်မှားနေရင်လည်း
မမူရပဲလို့သိစေခြင်းဒါပြန်အကျင့်မှန်လေးကျင့်ဖို့မလိုဘူးလားလိုပါရဲ့ဗျာဒါပြန်ကျင့်မှန်လေးကျင့်မယ်ဆိုတော့ဒကာဒကာတို့တန်တန်မှာအကျင့်မှန်လေးကျင့်ဖို့ရှေးပိုင်းကလေလေးဝန်တာသည့်ထွက်တာသည့်လုံနေပါလို့ခုနတုန်းကမသိဘူးလားသိပါရဲ့ဗျာဒါပြန်လေလေးဝန်တာထွက်တာလေးသိတော့ဝန်နဲ့လေနဲ့နာသီးပြနဲ့ထိတဲ့အထိကတိမ်မွေ့တယ်တိမ်မွေ့တာလေးသိအောင်ကြိုးစားနေတာကသမာတ္တိလို့ခေါ်တယ်။ဗါရဲတော့သမာတ္တိပါဗျာ။လေလေးဝင်လာတဲ့တက်ကတစ်ကြိမ်နှစ်ကြိမ်လားဇက်တိုက်ဇက်တိုက်ပါဗျာ။အဲ့ဒီဇက်တိုက်မပြင်းမရကြိုးစားနေတာကသမာဝါယမလို့ခေါ်တယ်ဗျာ။ဗါရဲတော့သမာဝါယမပါဗျာ။လေလေးဝင်လာဝင်တဲ့လေနဲ့နာသီးပြနဲ့ထိတယ်ထွက်တဲ့လေနဲ့နာသီးပြနဲ့ထိတယ်အဲ့ဒီထိလုံးနဲ့အပြင်မှာလားခန္ဓာမလို့ခန္ဓာမှာပါဗျာ။အဲ့ဒီခန္ဓာလေးမှစိတ်ကလေးကိုတီတီငိမ်ငိမ်လေးထားတာကသမာသမာတိလို့ခေါ်တယ်။ဗါလို့ခေါ်တယ်သမာဓိပါဗျာ။ဒါပြန်လေဝင်လေထွက်ကိုကြိုးစားနေတဲ့တတိပြိုးထောင်နေတဲ့ပုဂ္ဂိုလ်ဟာငါကကြိုးစားတာလားမဲ့ရင်သုံးပါးကလားမဲ့ရင်သုံးပါးပါဗျာ။သိနေတာပါတဲ့တော့သမာဓိတိမဲ့ခင်။ဒါမှမဲ့ခင်မှာထဲတော့မယ်နော်။ငါကတော့မပြီးမကြီးကြိုးစားနေတာကသမာဝါယမမဲ့ခင်။သဘောပေါက်ရဲ့လား။နောက်တကစိတ်သေးအစ္ဆတမှာကပ်ပြီးငြိမ်ပြီးနေတာကသမာဓိပါဗျာ။အဲ့ဒီမဲခင်သုံးပါးကဟောဒီအာနာပါနအလုပ်ကိုလုပ်နေတယ်လို့နှလုံးသွင်းပြီးလုပ်ရင်ဒီပုဂ္ဂိုလ်သက်ကာယဒိဋ္ဌိဖြုတ်ပြီးအာနာပါနကိုလုပ်တော့ကြောင်းသာသနာ့တွင်အလုပ်ကိုမှတ်တော့ပါတယ်လို့သာသနာ့တွင်လုပ်ပါဗျာ။ခါရင်တော့တပြို့ကြားဘူးတာဖြစ်ဖြစ်ရှုမှသာသနာ့တွင်လို့ကြားဘူး။မဟုတ်ဘူး။အာနာပါနကိုလုပ်တယ်ငါလုပ်တယ်လို့ထင်နေရင်သာသနာ့ပါ။အာနာပါနကိုလုပ်တယ်ငါလုတ်တာမဟုတ်မဲ့ခင်သုံးပါလုံနေတယ်လို့သိလိုက်ရင်ဘာတော့သာသနာတည်းရံပြောမယ်ဒကာဒကာမတို့အာနာပါနဟာမလုတ်တတ်ရင်သာသနာပါလုတ်တတ်ရင်သာသနာတည်းမလုတ်တတ်တဲ့ပုဂ္ဂိုလ်အာနာပါနလုတ်တာကိုဘယ်သူလုတ်တယ်လို့ထင်လဲငါလုတ်တယ်ငါထိုင်နေငါကျင့်နိုင်နေဒီလိုထင်တာသက္ကာယတိတိတန်လန်းကြီးမပါဘူးလားပါပါတယ်ဗျာအဲ့ဒါဘာပါလိမ့်သာသနာပါဘာလဲတော့သာသနာပါအခုတော့တရားရကမတို့အပြည့်မြအောင်မရှုသေးပါဘူးအပြည့်မြအောင်ပဲတော့မရှုသေးပါဘူးသို့တော်ဝင်လေသည်ထွက်လေသည်လောက်တာသိသိနေတာဘသူပါလဲသမာတိမကင်မကင်လမ်းပေါ်ရောက်နေပြီမပြည့်မကြီးစူးစမ်းနေတာဘာပါလဲသမာဝါယမမကင်အစ္ဆတာမိမိခန္ဓာမှာညာကပြီးစိတ်ကလေးတီအောင်လုပ်နေတာကသမာသမာတိမကင်ငါကြိုးစားတာမဟုတ်ပါဘူးမက်ခင်သုံးပါးကလုံနေတာပါလို့ဒီတော့ငါဆွဲလာသေးလားမှန်ပါဘူးခင်ဗျာငါဆွဲမလားဒိဋ္ဌိဖြုတ်ပြီးလုတ်တယ်လောက်ကသာသနာဘလို့ပြောလို့မှန်ပါဘူးခင်ဗျာဒါသာသနာတွင်လုတ်ခဲ့တော့ရှင်းကြရဲ့လားရှင်းပါတယ်အဲ့ဒါကတတိဆိုတာကတော့ဒီအတိုင်းပဲဒါကတော့ပေါ်သမျှလေးသိမ့်ွေတဲ့သဘောလေးသိနေတာသမာတတိပေါ့သမာဝါယမလေးနည်းနည်းချက်ဘာလေးချက်သမာဝါယမသမာဝါယမချဲ့တယ်ကဒကာဒကာမတို့ကဟိုးဟိုး၄၅၆နာရီ9နာရီ10နာရီ9နာရီမတင်မလင်းကိုမဖြုတ်စတန်းထိုင်နေမှသမာဝါယမမက်တယ်အာကောင်းတယ်လို့ထင်တယ်လေအဲ့တော့သမာဝါယမမက်တယ်ကိုဒကာတော်အသက်ကြီးတဲ့ပုဂ္ဂိုလ်များလောက်တာကြိုင်တတ်အောင်လို့လွဲအောင်တလို့သင်တယ်အကျင်ပုဂ္ဂိုလ်စီထိုင်နေတော့ကိလေသာဖြင်ညာအံအဲ့ဒီကိလေသာတရားကိုဖြေဖြောက်ပြီးကြော်လွှားနိုင်အောင်လွှမ်းမိုးနိုင်အောင်ကျင့်ရင်တော်၎င်းကျင့်ဖို့ကိုသည်ဈဉ္ဉံလျှောက်တုံးကိလေသာဖြင်ညာဈဉ္ဉံလျှောက်နေတုံးကိလေသာကိုမနှက်ခင်ကမှညံ့နေကြကမှလို့မဟုတ်ဘဲနဲ့အဲ့ဒီဈဉ္ဉံလျှောက်တုံးဖြစ်တဲ့ကိလေသာကိုလွှမ်းမိုးအနိုင်ယူနိုင်အောင်ကြိုးစားရင်တော်၎င်းရတည်ရင်လျောင်းနေရင်ကိလေသာတွေမဖြစ်တတ်ဘူးလားဖြစ်တဲ့ကိလေသာကိုအချိန်ဆိုင်တာလားဖြစ်စေခဏမှာကိုအနိုင်ယူမှာလားဖြစ်တဲ့ခဏမှာအနိုင်ယူမှာအဲ့ဒီပုဂ္ဂိုလ်ဝိရိယကောင်းတယ်လို့မှတ်အဲ့ဒီပုဂ္ဂိုလ်ဘာလဲတော့ဝိရိယကောင်းတယ်ဒါပြန်တော့ဝိရိယကောင်းတယ်ဆိုအတိတ်ပဲဖွင့်ဆိုချက်ကိုအခုလို့ဖွင့်ဆိုလိုက်တော့ဒါကတော့လောက်တတ်ကြိုင်ကြသွားအလုံးမမဟုတ်ဘူးဆိုဝိရိယကောင်းတယ်ဆိုတာကွာ၄နာရီလောက်တရားမဖြုတ်ခဲထိုင်နေမှဝိရိယကောင်းတယ်လို့ထင်နေရင်ကိုယ်မှ၄နာရီတောက်ချောက်အချိန်ကလည်းမပိတ်နိုင်တော့ဘယ်နဲ့လုံးနိုင်သေးရဲ့လားမလုံးနိုင်ပါဘူးဗျာတချို့ကပြောတယ်ဝိရိယကောင်းတယ်ဆိုတော့၄နိုင်လုံးလုံးဘယ်နဲ့လို့ထိုင်နေမှဝိရိယကောင်းတယ်ထင်နေရင်ကိုယ်ကလည်း၄နိုင်လုံးလုံးအချိန်ကပေးနိုင်ရဲ့လားမပေးနိုင်တော့ဒီလိုသားဆိုငါတို့ဝိရိယများနိဗ္ဗာန်နဲ့အကုန်ဝေးကြီးလို့ထင်ရင်ထင်လေလေခုပြောပုံလေးနဲ့ဆိုတော့ကထိုင်နေတော့ကိလေသာဖြစ်ရင်ထားနေတော့ကိလေသာဖြစ်အချိန်မဆိုင်ပဲပေါ့ဗျာဘာလဲတော့
ချိန်မဆိုင်မဲ့အဲ့ကိလေသာကိုလွှမ်းမိုးနိုင်အောင်ကြော်လွှမ်းနိုင်အောင်ဖြစ်ဖြစ်ရှုနိုင်အဲ့ဒီပုဂ္ဂိုလ်ဘာကောင်းတဲ့ပုဂ္ဂိုလ်ဝိရိယကောင်းတဲ့ပုဂ္ဂိုလ်ပဲလို့ဘယ်နဲ့တော့မန်သဘောပေါက်ကြရဲ့လားနောက်တနည်းပြောဦးမယ်ဒကာဒကာမဝိရိယကောင်းတဲ့နည်းဖြစ်ပြီးသားအကုသိုလ်နောက်ထပ်မဖြစ်အောင်သတိပညာနဲ့နေတဲ့ပုဂ္ဂိုလ်မဖြစ်သေးတဲ့အကုသိုလ်မဖြစ်အောင်သတိပညာနဲ့နေတဲ့ပုဂ္ဂိုလ်ဖြစ်ပြီးသားကုသိုလ်ပွားများအောင်တတိပညာနဲ့နေတဲ့ပုဂ္ဂိုလ်မဖြစ်သေးတဲ့ကုသိုလ်ဖြစ်အောင်တတိပညာနဲ့နေတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်လည်းဝိရိယကောင်းတဲ့ထက်ဒီပုဂ္ဂိုလ်လည်းဘာလဲတော့ဝိရိယကောင်းတဲ့ထက်ဒါမင်းရှင်များဖြစ်ပြီးသားကုသိုလ်မဖြစ်အောင်ဆိုဘယ်လိုတော့တခါတော့ငယ်ငယ်တုန်းကအမေပြန်ပြီးဂလန်ကစားမပြောမိတယ်ဆိုပါတော့အဲ့ဒါဖြစ်ပြီးသားအကုသိုလ်အဲ့ဒါဗါရဲတော့ဒီရာကုသိုလ်အခုရတော့နည်းနည်းလေးတရားအားထုတ်တော့စိတ်ကလေးကကြီးလာတော့ဟာငါအမေ့ပြောမိတယ်မတွေးဘူးလားတွေးသလားတွေးပါဘူးယင်ထဲမှာယင်ထဲမှာမပေါ်ဘူးလားပေါ်ပါတယ်ဟိုအဲ့ဒီစိတ်ကိုဖြစ်ပြဘယ်နဲ့တော့ယူအဲ့ဒါဖြစ်ပြီးသားအကုသိုလ်တွေရောပါတော့လို့တဲ့နီးပဲဗျာညာပြောမယ်နော်ဒကာတော်တန်တန်းမှာဒကာတွေလောဘစိတ်ဒေါသစိတ်နဲ့ဖြစ်နေတဲ့အချိန်မှာကိုယ်ငယ်ငယ်တုန်းကအမှားတွေကမပေါ်ဘူးရေနောက်နေတဲ့အချိန်မှာရေအောက်မှာရှိတဲ့အိုးချမ်းပဲတွေခယုကွန်တွေကိုမမြင်ဘူးရေကြီးလာတဲ့ခါကျမှခယုကွန်တွေအိုးချမ်းပဲတွေပဲနဲ့အဲစိတ်ကလေးလဲကြီးလာတဲ့ခါကျတော့ငယ်ငယ်တော့ကတခါလေးပရိသတ်ခဲတာတွေဘိုးကတတ်ခဲတာတွေပဲနဲ့တော့ကုံမြင်တော့တာပဲသဘောပေါက်ခဲ့ပေါက်ရလားပေါက်ပါတယ်အဲ့လိုမြင်လာတဲ့ကငယ်ငယ်တော့ကလှုပ်ခဲတော့လားအခုတို့ဘောပြန်တွေးလိုက်ရင်တွေးတဲ့စိတ်ဘာလုပ်ပြရမဖြစ်ပြမရှိရင်ပွားထွက်လာလိမ့်မယ်ဒါကြောင့်တခါတော့ဖြစ်ပြီးသားအခုတို့နောက်ထပ်ရင်ထဲမှာပွားမလာအောင်လို့တွေးစိတ်ကိုဖြစ်ပြပဲနဲ့ယူအဲ့ဒီပုဂ္ဂိုလ်ဘာကောင်းတာဝိရိယကောင်းတာသဘောပေါက်ရဲ့လားမဖြစ်သေးတဲ့အကုသို့ဆိုတာကမရှိဘူးလားရှိပါတယ်ဗျာအဲဒါကတော့မြင်စိတ်ကြားစိတ်တွေရှုပေါ့ဗျာမရှုရင်တော့ကလောဘဒေါသတွေလာတတ်တယ်အဲ့တော့မြင်တိုင်းကြားတိုင်းရှုရင်လည်းပဲဒါဘာကောင်းတဲ့ပုဂ္ဂိုလ်ဝိရိယကောင်းတဲ့ပုဂ္ဂိုလ်သဘောပေါက်ရဲ့လားဖြစ်ပြီးသားကုသိုလ်တွေခါခါတခါဖြစ်အောင်လုပ်ရမယ်တဲ့ဖြစ်ပြီးသားကုသိုလ်တွေအတန်လေးကြားလိုက်တဲ့အပြက်ပဲနဲ့မမြင်ဘူးလားမြင်ပါပါနောက်တာပေါ်လဲရှုနောက်တာပေါ်လဲရှုအခါနေရာပေါ်လဲရှုမပြင်းမကြီးရှုနေတာလဲအဲ့ဒါဝရိယကောင်းတဲ့ပုံပဲတချို့ကျတော့ဒါလေးရှုနှာခေါင်းသုံးခါလောက်ရှုနောက်တာပေါ်လဲပေါ်ဒါရှုပြီးသားကြီးပဲလုံးပေါ်ဒကာဒကာမတို့ကိုစိဗဒရှင်းရလားရှင်းပါသူအခါတရားပေါ်ရင်ဘာလုပ်ရမှာလဲအခါတရားရှုပါသူကအေဟိလာဘပတ္တရှုပါညုတ်ပေါ်နေတဲ့အခါတရားပေါ်နေတဲ့ညုတ်ရှုပါရှုပါသူကခေါ်နေတာနောက်ကလိုက်ရှုလေလိုက်ယူရတကားတကားမှာဩဒါကြီးရရှုပြီးသားပဲအေးဆေးပဲလို့လှုပ်လိုက်တဲ့ခါကျတော့တကားတော့တန်တန်မှာဖြစ်ပြီးသားကုသိုလ်တွေပွားတာလားမပွားတာလားမပွားပြင်းတဲ့ဆင်းရဲနဲ့ထဲလိုက်မယ်ပွားတဲ့ခါကျမှဝိရိယကောင်းတဲ့ဆင်းရဲနဲ့ထဲမယ်ရှင်းရလားရှင်းပါမဖြစ်သေးတဲ့ကုသိုလ်တွေပါတဲ့တော့ဖြစ်အောင်ဥမာဒုက္ခဝေဒနာရဲ့အပြည့်ကိုမမြင်သေးရင်ဒုက္ခဝေဒနာရဲ့အပြည့်ကိုမြင်အောင်ယူရမယ်ဒေါသတွေးလုံးလေးရဲ့အပြက်ကိုမမြင်ဒေါသတွေးလုံးလေးရဲ့အပြက်မြင်အောင်အဲ့လိုရှုနေရင်လည်းဘာကောင်းတဲ့ပုံပေါ်ဝိရိယကောင်းတဲ့ပုံပေါ်ဒါဖြင့်ဝိရိယကောင်းအောင်ရှစ်ချက်ပြောလိုက်တယ်ဝိရိယကောင်းဘယ်နဲ့တော့ရှစ်ချက်ပါဒီရှစ်ချက်ကတခါတော့ပြည့်စုံနေဒီပုံကိုတမာဝါယမလို့ခေါ်တဲ့ဝိရိယမဲ့ခင်ကောင်းမကောင်းကောင်းပါဘူးခင်ဗျာဒါဖြင့်တခါတော့အာနာပါနာလုပ်နေတာငါလုပ်တာလားမဲ့ခင်သုံးပါလားမဲ့ခင်သုံးပါပါခင်ဗျာဘာတွေပါလဲတမာတိတမာတမာရီတမာဝါယမရိုက်တယ်လို့ပြောသုံးခုပိုင်းဦးစင်းကဂျင်းတတ်တယ်။ရှင်များအရှိနဲ့နောက်နဲ့ပြောင်းပြန်ပြောတယ်ရိုက်တယ်လို့ပြောဂျင်းတတ်တယ်။သုံးမပါတယ်သုံးမနဲ့လုံနေတယ်ငါမဟုတ်ဘူးလို့သိရင်ဒိဋ္ဌိဖြုတ်ပြီးအာနာပါနလုံနေတော့ကြောင့်ဦးစင်းတို့ဂျင်းတတ်တယ်။ရှင်းရလား။နောက်တစ်ရှင်းတတိအာထုတ်ပြီးတဲ့အခါတတိပဋ္ဌာန်မလုံရဘူးလား။မလုံပါဘူး။၆ခုသော ద్వార လက်ပါပြီးမရှိပါဘူးလားရှိပါပါဘုရား။ဩ၆ခုသောဒွါရလက်ရှိတော့ပေါ်လာတာပေါ်လာတိုင်းသိသိနေတာတမာတတိမပြင်းမကြီးကြိုးစားတာတမာဝါယမတကယ်တမာဝါယမ၆ခုသောဒွါရကိုယ်ခန္ဓာဖြစ်တော့ကိုယ်ခန္ဓာမှာပဲညံကပ်ပြီးစိတ်မပြတ်အောင်နေတာကတမာတတိတမာတမာတိဟုတ်ပြီ၆ခုသောဒွါရကြည့်တဲ့ကျစိတ်ရှုတဲ့ပုဂ္ဂိုလ်များငါတွေ့မှလားစိတ်ကလေးတွေပဲလားစိတ်ကလေးအော်စိတ်ကလေးတွေပဲရှိရငါမဟုတ်ဘူးဆိုတော့တမာဒိဋ္ဌိဘာလဲတော့တမာဒိဋ္ဌိပါဗျာဒီခန္ဓာတော်မှာစိတ်ကလေးတွေပဲရှိရငါမဟုတ်ဘူးဆိုတခြားသောခန္ဓာမောင်ဖြူမောင်ကြီးခေါ်လို့သာခေါ်တာသူတို့အားလုံးလည်းဗာလေးတွေပဲတော့အဲ့လိုကြည်ကြည်ပြတ်ပြတ်သိလိုက်တာတမာသင်္ကပ္ပ
ရှင်းကြရဲ့လားကိုယ်ခန္ဓာကိုပိုင်းပိုင်းနိုင်နိုင်သိနေတာပစ္စုပန်တည်းသိနေတာကသမာဓိအလားတူပါပဲလို့ကြည်ကြည်ပြတ်ပြတ်ပုံကြီးချက်သိလိုက်တာကသမာသင်္ခါပ။ဒါကတော့သဘောပေါက်ရဲ့လား။ဒါကတော့နောက်တနည်းပြောပစ္စုပန်တည်းတည်းသိနေတာကသမာဓိ။အတိတ်လည်းဒီလိုပါပဲအနာဂတ်လည်းဒီလိုပါပဲလို့အကုန်လုံးကြည်ကြည်ပြတ်ပြတ်သိလိုက်တာကသမာသင်္ခါပ။ဒါဖြင့်၆ခုသောဓာရပေါ်ဓာလေးလိုက်ရှုနေတာမဲ့ခင်ဘယ်နှပါ?ပါ။ငါလားမဲ့ခင်ငါပါလား?မဲ့ခင်ငါပါပါဗျာ။တက္ကရာဒိဋ္ဌိမပြုတ်ဘူးလား?ပြုတ်ပါရဲ့ဗျာ။ဩော်ဒါလည်းပဲသာသနာ့တွင်တရားပဲ။ဒါလည်းပါတယ်တို့။သာသနာ့တွင်တရားပါ။ဒါပေမဲ့ခုနနဲ့တော့တူရဲ့လား?တူပါဘူး။ခုနနဲ့တော့မတူဘူးတဲ့ဒီမှာသမာဓိတိကလည်းစိတ်ရှုရင်စိတ်ကလေးတွေကြီးပဲတွေ့။ဝေဒနာရှုရင်ဝေဒနာလေးတွေပဲတွေ့တော့သမာဓိတိကလည်းငါမရှိဘူး။စိတ်ရှုတဲ့ပုံပေါ်ကြစိတ်ကလေးတွေပဲ။ဝေဒနာရှိတဲ့ပုဂ္ဂိုလ်ကြတော့ဝေဒနာလေးတွေပဲသိလိုက်တော့ဒီမှာသမာဓိတိကမလာဘူးလားအဲလားတူပဲတခြားသောခန္ဓာတွေလည်းဟဲ့တထေးတကြွယ်ပြောပြောစိတ်နဲ့ဖွဲ့မှာပဲနတ်ဗြဟ္မာပြောပြောစိတ်ကလေးတွေနဲ့ဖွဲ့မှာပဲနတ်ဒီဗြဟ္မာတွေကသမုဒိသစ္စာဗာသစ္စာသမုဒိသစ္စာပရမတ္ထသစ္စာနဲ့ပြောလိုက်တော့စိတ်ကလေးတွေပဲယုတ်ကလေးတွေပဲနာမ်လေးတွေပဲလို့သမာသင်္ကပ္ပကြေကြေပြတ်ပြတ်မစင်စားဘူးလားစင်စားပါဘူးအဲ့ဒါဘသူတော့သမာဓိပါဘုရားလေသမာဓိပါဘုရားဒီနှစ်ခုကအယောင်ချထားတာကပညာမဲ့ဒီဘက်အဝါလေးသုံးခုကသမာဓိထူထောင်လေးရပါတော့သမာဓိမဲ့တဲ့အစုဒါပညာမဲ့တဲ့အစုဘယ်လိုခေါ်လဲရှင်းကြရလားရှင်းပါပြီဒါပေမဲ့တတိပဋ္ဌာန်တရားအထုတ်နေတာမဲ့ကဘဏ္ဍပါသမာဓိပါဘုရားမဲ့ကငါးပါးမှာသမာဓိမဲ့ကအစုရဲ့ပညာမဲ့ကအစုရဲ့အဲ့လိုနဲ့ဆိုတော့တက္ကရာတည်းကမပြုတ်ဘူးလားပြုတ်ပါတယ်ခင်ဗျာဒစင်တက်လိုက်တော့ဘာပါလဲဒစင်တက်လိုက်တော့တက္ကတတိပဋ္ဌာနာဘာဝနာဘာဘာဝနာတတိပဋ္ဌာနာဘာဝနာအဲတက္ကတော့ပေါ်တဲ့ဟာလေးပေါ်တဲ့တရားလေးဝေဒနာပေါ်ဝေဒနာစိတ်ပေါ်စိတ်အဲ့ဒါလေးကိုဆွဲဆွဲမြဲမြဲလေးပေါ်လာတိုင်းပေါ်လာတိုင်းသိထားဖို့မလိုဘူးလားပြုတ်ပါတယ်ခင်ဗျာပေါ်လာလဲသိရမယ်ပြက်တာလဲဗနဲ့တော့သိရပါအဲ့ဒါသမာတ္တိမာတော့သမာတ္တိအဲ့ဒါပေါ်လာကနေပြက်တဲ့ဒီစိတ်ရှည်ရှည်နဲ့ရှုနေတာသမာဝါယမတခါလေးဖြစ်ကျိုးอ่ะရှည်ကျင်လဲဗနဲ့တော့ရှည်မှာပေါ့ဖြစ်ကျိုးရှိတယ်ဆိုတော့ယုတ်ဒိဏ္ဏနေကတော့သက်တမ်းရှည်တာမဟုတ်ကိုညာအာနေလို့ဥပမာကြည့်မယ်ဆိုအောက်ကမျက်လုံးမုံတဲ့ပုံကိုအောက်ကြည့်လိုက်တော့ဘရော့စိတ်ကမဲမဲတန်းကြည့်လို့ဗနဲ့တော့တောက်လျှောက်ကြည့်လို့ထင်နေရမျက်လုံးကဘာဖြစ်လို့ဟောလို့မျက်လုံးကောင်းကောင်းလေးနဲ့အများကြီးလိုက်ပျော့စိတ်တကောင်နဲ့တကောင်ရှားတယ်မှာဘယ်နဲ့ရှားလေးတွေမရှိဘူးလားဒီအဲ့လိုပဲရှုတဲ့မှတ်တဲ့ညာကအာနေနေမျက်လုံးမုံတဲ့ပုံကနဲ့တူတယ်ဝေဒနာကြီးကတောက်လျှောက်ကြည့်လို့ဘယ်နဲ့ထင်နေတာဝိပဿနာညာအာကောင်းလာလို့ညာထက်လာကြည့်တယ်ဝေဒနာကြီးကဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ပျော့စိတ်တကောင်နဲ့တကောင်ကြာအဟာလေးတွေရှိတယ်လို့ဝေနာတလုံးနဲ့တလုံးရတဲ့မှာပြက်ပြက်သွားတဲ့အဟာလေးတွေပဲနဲ့တော့ညာလိုက်သဘောပေါက်ရဲ့လားဒါဖြင့်ဖြစ်ကျော်ရှိတယ်ဆိုတာညာအားနေလို့ဖြစ်ကျော်တူတယ်ဆိုတာညာအားကြီးလာလို့ပဲလို့သာမှတ်ကြပြီတော့သဘောပေါက်ပြီနော်အဲ့တော့အဲ့ဒီတကယ်လို့များဖြစ်ကျော်ကရှင်းနေမယ်ဆိုစဖြစ်တာကနေဖြစ်တာဆုံးတဲ့အထိနောက်ကမပြင်းမရိစိတ်ရှိရှိဇွဲတန်တန်နဲ့လိုက်ရှုဖို့မလိုဘူးလားမလိုပါဘူးအဲ့ဒါဘာသူတော့သမာဝါယမအဲ့ဒါပါလေတော့သမာဝါယမဘောပေါက်ပြီနော်ဒါကရကမအဲ့ဒီဖြစ်တာကနေပြက်တာလေးအထိတောက်လျှောက်လိုက်နေတဲ့အချိန်မှာတပါသောကိစ္စတွေဘလို့ပဲလာလာဒီတစ်ခုလေးပဲစိုက်ရှုတော့မယ်လို့ငြိမ့်နေတာကသမာသမာဓိဒါကြောင့်တတိပဋ္ဌာန်နဲ့တတိပဋ္ဌာနာဘာဝနာကိုဦးစင်းကတစ်ခါလေးဈေးလဲတာနဲ့ဈေးဝယ်တာနဲ့ဒီလိုပြောတယ်ဈေးလဲတယ်ဆိုတာတကားတော့ဈေးဆွဲခြင်းလေးပတ်ကင်ပြီးတော့ဟိုကြည့်ကြည့်ကြည့်တာဒီမှာတော့အဲ့လိုဈေးလဲတာရှိမလားတော့မသိဘူးဘုံမှာကြတဲ့ခါကျတော့ဟေးဒီနေ့တော့ယုံမတိတိပေါ်မလားအဲတကားတကားမို့ဘာငါပေါ်မလဲဘာအမဲသားပေါ်မလားဝက်သားပေါ်လားဈေးတဲ့ရှောက်ရှောက်လှဲ့နေတာတတိပဋ္ဌာန်တတိပဋ္ဌာန်ကဘာတဲ့တော့တတိပဋ္ဌာန်ဈေးလျှောက်လှဲ့နေတာဝယ်တာလားတကားတော့ရှောက်စနေနာနေတာစနေနာတာကိုသိတာသိပါတယ်ဟေးစနေနာအကဲခတ်နေတာလိတ်လာနေတာအဲ့ဒါတတိပဋ္ဌာန်အဲ့ဒါဘာတဲ့တော့တတိပဋ္ဌာန်အဲ့ဒီကနေဝယ်စရာရှိတော့မှတဆိုင်နဲ့ဝယ်ပြီးတဲ့ကလားဘလောက်ဖိုးပေးပါရော့တိုက်ဆံပေးပစ္စည်းဆိုပြီးအတိအကျတဆိုင်ချင်းတဆိုင်ချင်းပြက်ပြက်ပြက်အောင်ပြက်အောင်ဝယ်တာကတတိပဋ္ဌာန်နာဘာဝနာတစ်ခုချင်းတစ်ခုချင်းအပြက်မြင်အောင်
ရှုလာတာဒါအပြည့်မြောင်ရှုပြီးမှနောက်ရှုခဲ့တဲ့အပြည့်မြောင်နောက်ရှုခဲ့တဲ့အပြည့်မြောင်အဲ့လိုတကန်ချင်းတကန်ချင်းရှုနေတာဈေးဝယ်တာနဲ့ပဲတဲ့လို့ဟုတ်တယ်သဘောပေါက်ရဲ့လားအပေါ်လက်ပတ်ပြီးတကန်လာပေါ်သမျှခန္ဓာမှာ6ခုသောဒေါရပေါ်တဲ့စိတ်တွေလိုက်ရှုနေတာကသတိပဋ္ဌာန်ဘာနဲ့တူလဲဈေးပါတယ်တော့လဲတာနဲ့တူတယ်ဈေးလဲတာနဲ့တူတယ်တဆိုင်ရင်တဆိုင်ရင်အပြက်အပြက်ဝတ်တယ်လို့အပြက်ကိုရှင်းနေရှင်းနေမြောင်ရှုတာကဘာနဲ့တူလဲဘာဝနာဘာနဲ့တူလဲဈေးဝယ်တာနဲ့တူတယ်အဲအားလုံးသဘောပေါက်ကြရဲ့လားအမလေးတရားဟောတာနဲ့တော့မတူတော့ဘူးငါတော့ဈေးဝယ်ပြီးတင်တယ်လို့ရှင်းနေပါပြီသို့တော့ဒါပြမှာပြမှာပဲသဘောကပေါက်မှာကိုရှင်းကြရဲ့လားဒါဖြင့်ဈေးဝယ်လို့အပြက်တစ်ခုချင်းတစ်ခုချင်းမြင်ဖို့အတွက်ခြေပိုင်းကနေပေါ်တာလေးလည်းသိတယ်ပြက်တာလေးလည်းသိအောင်လုပ်တာဒါတတိမကင်းဝေဒနာပေါ်တာနဲ့ဝေဒနာဆုံးတဲ့အထိနောက်ကစိတ်ရှိရှိနဲ့လိုက်ရှုနေတာကသမာဝယမမကင်းအဲ့ဒီရှုွက်တစ်ခုပဲတဲ့ပြီးကျန်တဲ့ဟာတွေဘာလာလာဒီရှုွက်တစ်ခုကိုပဲအပြည့်မြအောင်စိုက်ထားတာကသမာသမာဓိမကင်းအဲ့လိုကြည့်လိုက်တော့အပြည့်ကလေးတွေမမြင်ဘူးလားမြင်ပါတယ်ငါမှမဟုတ်ပဲဖြစ်ပြက်ပဲလို့မသိဘူးလားမသိပါဘူးဒါတော့ဒိဋ္ဌိမပြုတ်ဘူးလားမသိပါဘူးအဲ့ဒါဘာမကင်းသမာဓိတိသို့တော်သူတုံးကလည်းမသိသူတုံးကသိတဲ့သမာဓိမဲ့ခင်ကစိတ်ကလေးတွေပဲငါမဟုတ်ဘူးလို့သိတာတတိပဌာနာဘာဝနာမှာဖြစ်လာတဲ့သမာဓိမဲ့ခင်ကစိတ်တောင်မဟုတ်တော့ပါဘူးဖြစ်ပြီးရင်ဖြစ်တာလေသမာဓိတိတော့သမာဓိတိပဲစွန့်တတိခြင်းပဲတော့မတူတော့ဘူးညာပြောမယ်တတိပဌာနာကလက်ပတ်ပြီးကြည့်တော့သမာဓိတိဖြစ်ပါတယ်ဘယ်လိုလဲလို့မေးတော့စိတ်ကလေးတွေပဲငါမဟုတ်ဘူးဒါလို့သိတယ်သမာဓိတိတတိပဌာနာဘာဝနာအပြည့်အမြအောင်ရှုတဲ့အခါကျတော့ဒဲတာတွေအားလုံးဖြစ်ပြီးပဲနဲ့တော့ဖြစ်ပါဘူးပြည့်နေတာပဲငါမဟုတ်ဘူးဖြစ်ပြက်ပဲဒုက္ခသစ္စာပဲလို့သိတဲ့သမာဓိတိသမာဓိတိခေါင်းစဉ်တော့ခေါင်းစဉ်ပဲသို့ဖြင့်သို့ညာတော့လဲစွန့်တတ်တိချင်းတူးတယ်တူပါဘူးဗျာဒါလုံးသဘောပေါက်ရဲ့လားဒါပြန်အပြည့်မြင်တာသမာဓိတိပဲလို့မှတ်တော့နော်အပြည့်မြင်လိုက်တဲ့အခါကျတော့သမာသင်္ကပ္ပစဉ်းစားတယ်ဒီခန္ဓာကြီးပြည့်တော့တခြားခန္ဓာတွေလည်းပဲနဲ့အပြင်ကသာအရာမယွန်းပေမဲ့အတွင်းကတော့တဖြည်းဖြည်းနဲ့ပဲနေတယ်။အေးဒါတွေမကပါဘူးတို့အဘိုးတွေဘွားတွေတုန်းကလည်းတို့မြေးတွေမြစ်တွေလက်ထက်ကြတော့လေအတိတ်ခန္ဓာအလုံးလည်းပြက်ခဲ့ပြီပြစ္ဆုတ်ကံခန္ဓာလည်းပြက်ပြီနောင်လာမဲ့အနာကအနာကခန္ဓာတွေလည်းပဲနေတော့အားလုံးကဘာသစ္စာဘာသစ္စာအေးအဲ့လိုစဉ်းစားလိုက်တာကသမာသင်္ကပ္ပဒါပဲတခါတခါမှတို့အပြည့်မြင်တော့မဲ့ကဘဏ္ဍပတတိပဌာနာဘာဝနာမှာမဲ့ကဘဏ္ဍပငါးပါးပဲတတိပဌာန်လုံးကလုတ်တဲ့မဲ့ကငါးပါးနဲ့တူးသလားတူပါဘူးသူကအပြည့်ကိုမြင်လာတော့ပို့ပြီးအာမကောင်းဘူးလားအာမအဲအာကောင်းလာတယ်အဲ့ဒီမြင်ထားတဲ့အမြင်အတိုင်းပဲအပြောအဆိုအပြုအမူတွေကိုပြင်ရမြင်ထားတဲ့အတိုင်းပဲမလုပ်ရမယ်ရောဆိုပြီးနေရမယ်ဒီကနေပြီးတော့ကြားတဲ့စိတ်ကလေးအပြည့်မြင်တယ်လို့သိလိုက်တော့လက်တွေ့နယ်ပယ်ကြတော့သူများကိုအတင်းပြောလဲပြန်ပြောစရာလိုသလားလိုပါဘူး။ဒါပေမဲ့ပရဒ္ဓဝါစာပြောသေးလားဟောသူတော်ငါအတင်းပြောတာသူအတင်းလဲငါပြောမှာပဲဆိုပိသုဏဝါစာတွေပြောသေးလားအဲ့လိုမပြောဘဲနဲ့မကောင်းတဲ့စကားတွေမပြောဘဲနဲ့ထိတ်ထိတ်သိမ့်သိမ့်နေတာသမာဝါစာဗါတဲ့တော့သမာဝါစာကိုယ်နဲ့ပြတာရှင်းကြရဲ့လားဒီမာရကာရကမတို့တရားထုံနေတော့နဲ့ခြင်းလေးကြိုက်လိုက်တယ်ရားတယ်ပြီးတော့ခြင်းလေးကသွေးဝါတော့ပြန်တော့ရားတဲ့သဘောလေးရှိသေးလားရားတဲ့သဘောကဖြစ်ပြီးရင်အဲ့လိုပြည့်ထားတဲ့အသိဉာဏ်အတိုင်းပဲလက်တွေ့နယ်ပယ်မှာသုံးတော့ခြင်းရားဗိမဲ့လဲတတ်တဲ့စီရောက်သေးလားရောက်ပါဘူးဩော်ဒါဖြင့်သူမဟုတ်တဲ့ကာယကံနေမလုပ်တော့ကြောင့်မမင်္ဂင်္ဂဖြစ်သောကြောင့်တမကမ္မန္တဗါရဲတို့တမကမ္မန္တအလုံးသဘောပေါက်ရဲ့လားဘုက္ကုမင်းရှင်ထီလေဒီအထီကဟောလို့ခုံလေးလက်ထီတဲ့အထီတို့ထီတို့အထီလိုပဲဖြစ်ပြီးရင်ရမ်းပါပဲဆိုတော့ကို့ဘုက္ကုကြီးရှင်တိုက်ရလို့မင်းကဘာလဲငါကဘာလဲဒုတ်ဆွဲဓာဆွဲမကောင်းတဲ့ကံတွေလုပ်သေးလားမလုပ်ပါဘူးဗျာဒါဒီမလုပ်ပဲနဲ့တိမ်တိမ်မှုမှုတွေနေလိုက်တော့သူအပြုတ်မှုကအပြည့်မကင်းဘူးလားအဲ့ဒါပါတော့တမကမ္မန္တဒီလားမကင်းနေဒီလားမကင်းနေသမာဝါစာသမာကမ္မန္တသဘောပေါက်ကြရဲ့လားဟုတ်ပါဘူးအေးအဲ့ဒါဖြင့်တက္ကရာကမတို့ဩအရသာလေးစားလိုက်တော့ချိုးတယ်မျိုးချကြည့်ရှိသေးလားရှိပါဘူးအရသာလေးကဖြစ်ပြီးရင်ဖြစ်ပါဘူးအဲ့အရသာလေးတခုစားရဖို့များတဲ့တော့အရင်ရောင်းစရာလည်းမလိုဘူးကွာ
လူများတဲ့တက်ဖြတ်ပြီးအတန်ဝေးဝမ်းကြောင်းလှုပ်ရှားလဲမလိုဘူးဆိုအတန်ဝေးဝမ်းကြောင်းမစင်ကြဘူးလားစင်ကြပါအဲ့ဒါဘာတော့တမာတမာမဲ့ကဘဏပါတမာမဲ့က၃ပါကာယကံရေဝစီကံရေအတန်ဝေးဝမ်းကြောင်းရေမနောကမဟုတ်တန်ဝေးဝမ်းကြောင်းရေဆိုဘဏမျိုးတော့ဘုံပါဒါဒါကတော့ဒီကရှုထားတဲ့ဖြည့်ဖြည့်ရှုထားတဲ့ဉာဏ်ကိုပြန်အသုံးချရင်ဒီသီလမဲ့ကတဖြည်းဖြည်းမလုံလန်းလုံသလားလုံပါပါခင်ဗျာလုံလာတာသီလတွေလုံလာတာငါဟုတ်ရဲ့လားမဟုတ်ပါဘူးခင်ဗျာဒါကြတရားထုတ်တော့ငါမဟုတ်ဘူးဆိုပေမဲ့ဟိုဘက်ကသီလလုံလာကြငါလို့လုံနေမဆိုးလို့ရှင်းကြရဲ့လားဒီဘက်ကသီလတွေလုံလာတာပြောဆိုတွေတိမ်မွေ့လာတာတမွေးဝမ်းကြောင်းတွေစင်ကြလာတာဘယ်သူတို့ဒီလားမဲ့ခင်အဖြေပိုင်ပြီစီဆရာတော်ဖျားကြီးစကားနဲ့ပြောအဖြေမပိုင်ညံမနိုင်လို့လေဗျာမားရဲတို့အဖြေမပိုင်ညံမနိုင်လို့ပါဗျာအခုတော့တရားရှုနေတာငါဟုတ်ရဲ့လားဟုတ်ပါဘူးဗျာမဲ့ခင်ဘဏ္ဍပါမှန်ပါဗျာမဲ့ခင်ဘဏ္ဍပါမှန်ပါဗျာရှုတဲ့အတိုင်းလိုက်ပြီးကျင်တော့ပြောဆိုအပြုမှုတွေအပြည့်မကင်းဘူးလားကင်းပါတယ်ဗျာအဲ့ဒါဘသူတို့ဒီမှာမဲ့ခင်ဘဏ္ဍပါမှန်ပါဗျာဒီလိုလုပ်မှာတရားတော့ရှုနေတုံးလေဒိဋ္ဌိကယုတ်တယ်အဲ့ရှုတဲ့ဉာဏ်ကိုပြောလိုက်တော့အပြောဆိုအပြုမှုတွေပြောင်းလဲလာတော့လေဒိဋ္ဌိကဘယ်နဲ့တော့ယုတ်တာအခုတော့တရားအထုတ်တော့ငါမဟုတ်ဘူးတရားတော့ဘယ်နဲ့တော့မှန်ပါဘူးဒီဘက်ကအပြောလေးကချိုးချိုးဟမ်တရားတော့ကမှပြောလေးကဘယ်နဲ့တော့ချိုးချိုးအမူအရာလေးကယင်းယင်းမူအရာလေးကဘယ်နဲ့တော့ယင်းယင်းအတ္တမူဝါညောင်းလေးကဆင်ဆင်ဆိုတော့ဘေးရဖို့ကမချီးကျူးဘူးလားချီးကျူးပါဘူးအဲငါတော်တော်ဟုတ်လားဒီကြမှာငါပြန်ကတ်တော့ပါဘုရင်ပဒရှင်းရလားဒီကြမှာငါတော်တော်ပဲနဲ့တော့ဟုတ်လားဒီလိုကငါပြုတ်ပြီဒီကြမှာငါတော်တော်ဟုတ်လားဖြစ်အဲ့တော့ဒိဋ္ဌိကဘိုးကြောင်ကဒီကြောင်ကကတ်နေတော့တော်တော်နဲ့ကို၈ပါးကစုံရဲ့လားမစုံပါဘူးစုံတော့မညာဘုံညာရသေးရဲ့လားမရပါဘူးဒါများလုံးတော့တက္ကရာကမလို့လုံလာတဲ့အပြုမှုတွေကဗာမဲ့ခင်ဒီလားရှုနေတော့ကမဲ့ခင်ဘဏ္ဍပါမရပါဘူးအားလုံးသဘောပေါက်ရဲ့လားမရပါဘူးအဲ့တော့တက္ကရာကမလို့ဖြစ်ပြက်ဆုံးသွားတဲ့ခါကျတော့မဲ့ခင်၈ပါးပြိုင်ဝင်လာတဲ့အကြောင်းမပြောသေးပါဘူးမပြောသေးဘူးတဲ့ဒါကနည်းနည်းနဲ့ဆိုင်သိမ့်မှုတဲ့သဘောအလုံးများများလုတ်တဲ့ပုံကိုကြာမှာပြောတဲ့တဘောပေါက်ရလားชุณีတော့5บาทกว่าဖြစ်ဖြစ်ฉုပ်ตัวได้ခါကျဘလို့ဝင်လာတယ်ชุณีတော့5บาทกว่าတစ်ခါတလေကြရင်6บาทတက်လာတယ်တစ်ခါတလေကြရင်ဒီဘက်တိကံตมาวาสาတက်ချင်တက်တယ်တစ်ခါတလေကြตมากามတက်ချင်တက်တယ်ဒါชุกွက်နဲ့ရှင်တက်လာชุกွက်နဲ့ရှင်တက်ဥပမာရားတဲ့တဘောလေးအပြည့်မြင်အောင်ชุနေတဲ့အချိန်ညာတော့ရှင်ตัดเสียမလို့ဘူးဆိုတော့ဒီမှာตมากามတက်ချာသို့တော်လည်းပဲဒီဘက်ตมาวาสาနဲ့သမားအာဇီဝကမပါလာသေးဘူးရှုနေတော့မလို့သဘောပေါက်ရဲ့လားမှန်ပါပါခဲဒီဖြစ်ဖြစ်ဒီမြင်မိတဲ့ကလာချုပ်ကြသွားပြီဒုက္ခမြင်နေရကဒုက္ခဆုံးပြီဒုက္ခချုပ်သွားပြီဆိုတော့ဒီခန္ဓာကိုယ်အတွက်မိစ္ဆာကာမနာလုတ်ဆရာလုံးသေးလားမှန်ပါခန္ဓာမရှိလုတ်ဆရာလို့ခန္ဓာမရှိလုတ်ဆရာဘယ်နဲ့လို့မှန်ပါခန္ဓာချုပ်သွားပြီဆိုစကားပြောခြင်းနဲ့မိစ္ဆာအမိစ္ဆာဇဝဝစီကံရောလာသေးလားမိစ္ဆာဝါစာရောလာသေးလားမလာဘူးခန္ဓာချုပ်ပြီဆိုမှတော့မေတ္တာအာဇီဝကိုလာသေးလားမလာပါဘူးခန္ဓာချုပ်သွားတဲ့အတွက်ဒီမိစ္ဆာတွေလုတ်ဆရာကိုမလိုတဲ့အခါဒီမှာဘယ်နှခုဖြစ်သွားလဲ၈ပါးဖြစ်သွား၈ပါးဖြစ်သွားရံပြောမယ်နော်ဒကာဒကာမဒါအလွန်အမတန်ရှုပ်ထွေးတဲ့ကိစ္စမလို့ဆိုရင်မပြောဘဲနဲ့နေတာဒါကြောင့်မပြောဘဲနေလို့ရှိရင်ဒကာဒကာမတို့ကစိတ်ထဲထွေနေမဆိုးလို့ဖြစ်ပြရှုနေတော့မဲ့ကဘဏ္ဍပါမှန်ပါဗျာတို့များပြောတဲ့အတန်လေးကြလိုက်တယ်ရှုလိုက်တော့ဖြစ်ပြီးရင်ဘယ်နဲ့တော့ဖြစ်ပါဗျာဟုတ်ပါအတန်လေးပြက်တာများကသူ့ငါပြန်ပြောစရာမလိုတော့တမာဝါစာတွင်လာဆိုတော့ဖြစ်ပြရှုနေတော့မှ၅ပါးမှတခါတလေသီလမဲ့ကဝင်လာရင်၆ပါးဖြစ်သွားနိုင်ပြီ၈ပါးတော့မပြည့်နိုင်သေးဘူးဖြစ်ပြမြင်တော့မယ်လို့မြင်တော့မယ်မဟုတ်လို့ရှင်းရရဲ့လားဖြစ်ပြဉာဏ်ကဖြစ်ပြမုံဖြစ်ပြဘယ်နဲ့ဆုံးသွားတော့ဆုံးသွားတဲ့အခါကျခန္ဓာရှိသေးလားရှိပါဘူးခန္ဓာရှိမရှိတဲ့အခါကျတော့မိစ္ဆာဇီဝလည်းလုတ်เสียမလို့အဲ့မက်ကံပြည့်ချာလုတ်เสียမလို့တဲ့အတွက်တမာဇီဝဖြစ်သွားတာတမာဇီဝဖြစ်သွားတာမိစ္ဆာခန္ဓာမရှိတော့တမာဝါစာမိစ္ဆာဝါစာကိုပြောเสียလို့သလားမလို့တော့ဘာဖြစ်လာတမာဝါစာဖြစ်တယ်ခန္ဓာချုပ်တော့မိစ္ဆာကာမန္တကိုလုတ်เสียလို့မလို့တော့မလို့တော့ဘာဖြစ်လာတမာကာမန္တဖြစ်ဘယ်ချိန်လဲဆိုချုပ်သွားတဲ့ချိန်ဘယ်ချိန်တော့ချုပ်သွားတယ်ချုပ်သွားတဲ့ချိန်ကချုပ်တာမြင်လား၅ပါးဟိုဘက်ချုပ်သွားတဲ့အတွက်မကောင်းတာတွေမလုံမပြောတာကသီလမဲ့ကသုံးပါပေါင်းလိုက်တော့ချုပ်ပါပါဗျာဒါဖြင့်ဖြစ်ပြချုပ်နိဗ္ဗာန်ကိုမြင်တဲ့အချိန်မှာမဲ့ကဘာသာပါချုပ်ပါပါဗျာ
ရှင်းရတာတော့မသိဘူးနော်ရှင်းပါတယ်ဘာလို့တခါတလေမှတခါတခါဦးဇင်းတို့ကလာရတယ်အလုတ်ွက်ကိုလည်းပြောရတယ်ပြိဿသမုပ္ပါဒ်လည်းရှင်းနေရသေးတယ်ဆိုတော့ဒီကိစ္စကြီးကိုဦးဇင်းကတခါတော့မပြောချင်ဘူးမပြောချင်ပေမဲ့တခါတခါမှတယောက်နဲ့တယောက်ဦးဇင်းကပြန်သွားပြီးလည်းအသက်ဇီဝိုင်းကနောက်တစ်နှစ်ထိရှိခြင်းမှလည်းဘယ်နဲ့တော့ရှိမှာအဲ့တော့ပြောသွားရရှုနေတော့ဘာနဲ့ပါငါပါဖြစ်ဖြစ်မြင်နေတော့မုံညာနေဆုံးညာနေမရောက်သေးဘူးဆိုရင်တကားတော့မုံညာလောက်ရောက်နေကိုပဲသီလမဲ့ခင်တပားတလေတော့ဝင်လာတယ်ရှစ်ပါးတော့မပြည့်ဘူးရှစ်ပါးပဲချိန်ပြည့်တယ်လို့မြင်တော့ခန္ဓာချုပ်တဲ့နေရာမြင်မှရှစ်ပါးပဲနဲ့ပြည့်တယ်ခန္ဓာချုပ်သွားတော့မိစ္ဆာဝါစာလည်းရှိတော့ပြောစရာမလိုမလိုတော့တမဝါစာလာဖြစ်ရှင်းကြရလားအမောင်ပြောက်တော့ဘာရောက်လဲမရဒါပေမဲ့ခန္ဓာချုပ်တော့မိစ္ဆာဝါစာလုပ်စရာလိုသလားမလိုပါဘူးမိစ္ဆာဝါစာလည်းမပြောဘူးမိစ္ဆာကမ္မန္တလည်းမလို့တော့ဘူးခန္ဓာချုပ်မှာတော့မိစ္ဆာအာဇီဝဝရှိသေးလားရှိပါဘူးဒါကြောင့်အမောင်ပြောက်တော့ဘာရောက်လဲမရှိပါဘူးအဲသူ့နေရာမှာသီလမဲ့ခင်သုံးပါပဲဖြစ်လာတယ်ခုနရှုနေတော့ဘာနှပါမှန်ပါဘူးအဲခန္ဓာချုပ်သွားတဲ့နေရာမြင်တော့သီလမဲ့ခင်သုံးပါတော့ပေါ့ဝင်လာတာပေါ့တော့အဲ့ချိန်မှာနိဗ္ဗာန်ကိုမြင်တဲ့အချိန်မှာမဲ့ခင်ဘာနှပါမှန်ပါဘူးအဲဒါကြောင့်ရှစ်ပါးပြည့်ရင်နိဗ္ဗာန်ရမယ်လို့ပြောတာရှင်းကြရဲ့လားမှန်ပါဘူးအဲရှင်းတာခန္ဓာတာခုနဇန်လန်ပြန်ကောက်ကြအောင်စို့ခန္ဓာတော့ပုံနာလေးဒဂရကမတို့ခန္ဓာဒုက္ခပဲလို့ तू မသိဘူးလားသိပါပါဘုရားခင်းနေမင်းနဲ့တန်ရောစင်ကြောင့်မျက်ရည်ကြီးငယ်ကြရတယ်သမှုရိယသက်စာမကောင်းမှန်းလဲဘယ်နဲ့တော့သိပါပါသိရင်သိညာဆိုသမှုရိယသက်စာဖယ်သက်တဲ့မက္ခသက်စာအကျင့် तू သိရလားမသိပါမသိတော့ခင်းကမြစ်တယ်ဘယ်နဲ့တော့ရေစင်းမချိုးဘူးလားချိုးသလားခင်းကမြစ်တဲ့ချိုးရင်လည်းပဲအဲချိုးရင်ဖြင့်တို့ကိရိသာကုန်းနေဆိုပြီးရေခဏခဏချိုးနေတော့မက္ခသက်စာမသိတဲ့အဝိဇ္ဇာကြောင့်ဒီအဝိဇ္ဇာကသစ္စာဖွဲ့တော့ဗာသစ္စာဒါပေသူသမုဒိယသစ္စာဘယ်နဲ့တော့လုံနေတာသမုဒိယသစ္စာမလုံလားလုံသလားညာမျိုးမဲ့သူမက္ခသစ္စာသိသလားမသိပါဘူးမသိမနဲ့ယမ်းကျင်မှန်းကျင်တော့အဝိဇ္ဇာမပါဘူးလားအဝိဇ္ဇာကဗာသစ္စာသမုဒိယသစ္စာဒါပေမက္ခသစ္စာအလုံးမဟုတ်ပဲနဲ့နိဗ္ဗာန်မဲ့ဖို့ရောက်မလားလို့ဩနာသေးလွတ်မလားလို့ယမ်းကျင်မှန်းကျင်တာမှန်သမျှသမုဒိယသစ္စာဖြစ်တယ်အကျင့်မနိုင်ပါတဲ့တို့သမုဒိယသစ္စာပဲသဘောပေါက်ရဲ့လားဒါပေမဲ့ဒီသမုဒိယသစ္စာပဲသတ်ချင်ရင်တော့တကယ်တော့အကျင့်မှန်လေးကျင့်ဖို့မလိုဘူးလားမှန်ပါပါဘုရားအကျင့်မှန်လေးအခုကျမ်းကျမ်းမာမာရှိတော်ဝိပဿနာရှုတော်မှာမဲ့ခင်တခြားလား၅ပါးလားမှန်ပါပါဘုရားနိဗ္ဗာန်မြင်တဲ့အခါမဲ့ခင်ဘယ်နှပါး၈ပါးဘုရားအားလုံးသဘောပေါက်ရဲ့လားမှန်ပါပါအဲ့တော့အဲ့ဒီမဲ့ခင်၅ပါးနဲ့ဖြစ်မှုပြည့်မှုမြင်အောင်ရှုတဲ့ဟာလေးကိုလက်တွေ့နယ်ပယ်မှာပြန်အသုံးမချရဘူးလားလက်တွေ့နယ်ပယ်မှာအသုံးချနေရင်လည်းသီလမဲ့ခင်တွေတဖြည်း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 မလုံဘူးလားမှန်ပါပါသီလလုံလာတဲ့နေ့အပေတကားဘယ်နဲ့တော့ပိတ်မယ်အပေတကားပိတ်လို့ရှိရင်ဒီကဖြစ်ပြက်ကလည်းရှုဒီဘက်ကသီလမဲ့ခင်၃ပါးလည်းပြည့်စုံအောင်လုပ်တော့များများ၈ပါးမပြည့်ဘူးလားမှန်ပါပါအခုတော့တရားရှုလုံးတော့ဘယ်နှပါ့မှန်ပါပါဗျာအိမ်ပြန်သွားတော့ဒီလားဘယ်နဲ့မလုံးလုံးရဲ့လားတစ်နှစ်လာလဲငါးပါးနောက်တစ်နှစ်လာလဲငါးပါးအဋိဋ္ဌာများပြုထားသလားတော့မှန်ရှင်းကြရဲ့လားနောက်တစ်နှစ်လာတော့လဲဘယ်နှပါ့ငါးပါးဒီရထားတဲ့ဉာဏ်ကိုလက်တွေ့နေပယ်မှာအသုံးချရမယ်လို့ဘယ်နဲ့တော့မသိမသိတော့ကိုယ့်ရဲ့အမူအရာတွေအပြောအဆိုတွေကအရင်လိုပဲဖြစ်နေတော့ဒကာဒကာမတို့တရားရှုပေမဲ့မညာပူညာရတာလားမရတာမရတာဒါဖြင့်သိထားတဲ့အတိုင်းပြန်ကျင့်ဖို့ကိုမလိုဘူးလားဒါကြောင့်ဘုရားကနာခဏပြောတယ်တတိပြိုးထောင်တဲ့အလုပ်လုပ်တတိပဋ္ဌာန်အလုပ်လုပ်တတိပဋ္ဌာန်ဘာဝနာအလုပ်လုပ်တရားဖြုတ်ကန်နေကြဖုတ်ဖက်ခါမဖြုတ်နဲ့ဖြုတ်တာဒီတစ်ခေါက်ရှုထားတာလေးကိုအစင်းပြင်းရင်တော့၎င်းအစင်းမပြင်းရင်တော့၎င်းနောက်ခါမှစောင်းရန်ရှောင်းရန်အတွက်မှတ်ထားပြီးတော့လက်တွေ့နယ်ပယ်မှာဘယ်နဲ့တော့သုံးချာအဲ့လိုသုံးချရင်ကိုယ်အမူအရာနှုတ်အမူအရာတွေအကုန်အပြောင်းလဲဘယ်နဲ့တော့ဖြစ်လာလိမ့်မယ်သီလမဲ့ခင်တဖြည်းဖြည်းလုံလာလိမ့်မယ်အဲ့လိုလုံလာပြီဆိုရင်နောက်ကြလာရင်မဲ့ခင်ချစ်ပါပြည့်ရင်မညာပူညာဘယ်နဲ့တော့ညာညာရနိုင်တဲ့ဓာတ်သင်ဟာရှင်းကြရလားရှင်းပါပြီအဲ့တော့ခုနကဘုံသားလေးလည်းပဲအမိကောင်းရဘုရားရှင်တန်သွာတရားတွေပါရီနာမက်ခင်ကိစ္စတွေကြင့်ကြံပွားများအားထုတ်လိုက်တော့သူလည်းပဲမက်ညာဖွညာမရဘူးလားအဲသူညတာမရတာခဏထားတကားတကားမတို့လည်းဒီတိုင်းပဲကြင့်ဖို့မလိုဘူးလားမလိုပါဘူးဗျာအဲဒါဖြင့်ရှေးပိုင်းကတတိပ္ပဏေတော့ပြောထားပြီးရင်6ခုသောဓာရလဲတတိပဋ္ဌာန်
6ခုသောဒွါရလှဲ့လို့ဘိုင်းပိုင်းနိုင်နိုင်လှဲ့နိုင်လို့သက်ကာယတ္တိပြုတ်တဲ့အခါဖြစ်မှုပြန်မှုမြင်အောင်ပဲနဲ့တော့ရှုရှုပြီးတရားဖြုတ်တဲ့အခါအဲ့ဒါလေးမှတ်ပြီးပဲနဲ့တော့ထားလက်တွေနဲ့ပဲမှပြန်ပြီးပဲနဲ့တော့သုံးအဲ့လိုသုံးပြီးတစ်ပြေးပြေးနဲ့ရှုရင်းရှုရင်းနဲ့ဖြစ်ပြည့်ဒီမြင်ရကမုန်းလာလိမ့်မယ်ကြည့်ကြမြင်ရပါတယ်တော့မုံရကဆုံးလာပါလိမ့်မယ်သဘောပေါက်ရဲ့လားဖြစ်ပြက်လဲဆုံးကကိုယ်တန်တာမဲ့ခင်ဘဏ္ဍပဖြစ်ပါဒီတဲ့တွေအပရကားသိပြီးသောတာပန်တည်နိုင်မတည်နိုင်တည်နိုင်ပါတယ်တည်နိုင်တဲ့အကျင့်ဖြစ်သောကြောင့်မနေမနာမိဖို့သောယောက်ျားကဲ့သို့ကျင့်ကြံကြိုးကုပ်အထောက်ကြစေကုန်သတည ဒီနေ့အများကြီးမပြောခြင်းဘူးဟိုတစ်ခုလေးပဲပြောသွားတယ်တမာဝါယမဆိုတာဘာလဲလို့ဒီတစ်ခုလေးပဲဗနဲ့တော့ပြောတာဘာလို့လဲဆိုတော့စကားပြောတာတတွေးတွေများပြီးစကားပြောလို့မကောင်းဘူးညာဟုတ်လို့မကောင်းဘူးအဲ့တော့ခုနဘာပဲပြောသွားတာတမာဝါယမတစ်ခုပြောသွားတယ်တမာဝါယမဆိုတာဟုတ်စကားတကားမှတော့စကားလည်းတရားမဖြုတ်ခဲနဲ့တမလင်ကိုမဖြုတ်ခဲနဲ့နိုင်ပေါင်းမြောင်များစွာထိုင်နေတာကိုဆိုလိုတာပဲနဲ့ဟုတ်ပါဘူး။အဲနိုင်ပေါင်းမြောင်များစွာထိုင်နိုင်လဲကောင်းတော့ကောင်းတာပေါ့လေဖြစ်ဖြစ်မြင်နေရင်ပေါ့နော်။အရေးကြီးတာကတော့ကိုယ်တန်တာကိလေသာဂုဖြစ်ရင်ဂုအကျွေးမထားပဲရှုဖို့တော့မလိုပါဘူး။အဲ့လိုလုံနေသူကဝရိယကောင်းတဲ့ပုဂ္ဂိုလ်။သမာဝါယမမက်ကအကောင်းချင်းတဲ့ပုဂ္ဂိုလ်လို့ဆိုအပ်တယ်။ရှင်းရလား။ရှင်းပါပြီ။နောက်တစ်ခုကမဖြစ်သေးတဲ့ကုသိုလ်တွေဖြစ်ပြီးသားကုသိုလ်ဆိုတာလည်းငါသင်္ကန်းလူပီပီဖဏတ်မလူရသေးဘူးဒီလိုပြောတာမဟုတ်ဘူးသဘောပေါက်ရဲ့လားမကြောက်မဖြစ်သေးတဲ့ကုသိုလ်ဆိုတာငါသင်္ကန်းပဲလူရသေးတာဖဏတ်မလူရသေးဘူးငါဖဏတ်ပဲလူတာအเจ้าမလူနိုင်ရသေးဘူးအเจ้าရကြီးပတ်စံကုန်အဲ့တော့ကို့မှာမလုပ်နိုင်ဘူးအဲ့တော့မဖြစ်သေးတဲ့ကုသိုလ်ဆိုတာအတိတ်ပဲမသိတော့စိတ်ကပဲနဲ့စင်းရဲ့ကိုယ်သင်ကြတာရှင်းရလားရှင်းပါမဖြစ်သေးတဲ့ကုသိုလ်ဆိုတာတခြားမဟုတ်ဘူးမရှုရသေးတဲ့ရှုပဲကိုပဲနဲ့တော့ရှုလို့သင်ခြင်းလားကိုပစ္စည်းပစ္စယတွေသာမဖြစ်သေးတဲ့အလူမျိုးမလောက်ရသေးတဲ့ကုသိုလ်မျိုးသာလိုက်လို့ရင်တနေ့ဒီပစ္စည်းတွေကအသစ်အသစ်ပေါ်တာနည်းနည်းလားများကြီးလားများပါဘူးဗျာသဘောပေါက်ရဲ့လားပေါက်ပါဗျာအဲဒကာမတို့တယ်လီဖုန်းလှူနေတာမှဟော S3 ပဲလှူရသေးတယ် S4 အသစ်ကပေါ်လာတော့ကြာ S4 လှူပြီးတော့ S4 Special ကထပေါ်အောင်မယ်ဆိုတော့ဒကာမတို့အဲ့ဒီလိုသာလုံနေရင်မဖြစ်သေးတဲ့ကုသိုလ်ဆိုတာပြီးစရာအကြောင်းပေါ့ခနဲ့ရှိတော့အဲမဖြစ်သေးတဲ့ကုသိုလ်ဆိုတာဘာပြောတာတော့မရှိရသေးတဲ့ကုသိုလ်ပြောတာဖြစ်ပြီးသားကုသိုလ်ပွားတယ်ဆိုတာဘာလဲတော့ရှိပြီးသားရှုွက်ကိုမပြင်းမကြီးရှုနေတာဒါကမလို့ရှုပြီးသားရှုွက်ကြာလည်းပြင်းတတ်သေးဟမ်ရှုပြီးသားရှုွက်ဘယ်နဲ့ဒါကလည်းတရားအာထုံညာတဲ့ဒွိစိတ်ကလည်းမရှိဒုက္ခဝေဒနာကလည်းထင်ထင်ရှားရှားမဟုတ်ဘူးဘုရားနိုင်ရတောက်တဲ့ရှုချနရကတောက်တဲ့ရှူချာနရကတောက်တဲ့ရှူချာကြာလာတော့ဓာကြီးကရှူပြီးသားကြီးပါဓာကြီးကလည်းပြက်မမြင်တော့ဘူးဓာကြီးကတောက်တဲ့တောက်တဲ့ဒေါသတွေမလာဘူးလားလာသလားလာပါဘူးအဲ့ချိန်မှာကြားစိတ်လားဒေါသစိတ်ဒေါသစိတ်ပါဘူးဒီတောက်တဲ့တောက်တဲ့တောက်တဲ့ကြီးကိုလေဟုတ်တယ်မလားအသားကြီးအသားကြားနေတာမလားအဲ့ဒါကြီးခဏမနေမနာကြားနေအောင်စိတ်ထဲမှာကျဉ်တတ်တာလားမကျဉ်တတ်တာမကျဉ်တတ်ပါဘူးမကျဉ်တတ်တဲ့စိတ်ကဘယ်မှာဖြစ်တာဟုတ်ပြီ။ရင်ထဲမှာဖြစ်တယ်။ဘယ်ထဲမှာဖြစ်တာ?ရင်ထဲမှာ။အဲ့ဒါကကြားစိတ်သွားရှုနေတော့အနာကတခြား၊ဆေးရတခြား။အဲ့ဒါကြောင့်သူဖြစ်တဲ့ချုပ်တဲ့သမီးရောက်တာ။သဘောပေါက်ရဲ့လား?ညာပြောမယ်တော့ဖြစ်တဲ့အလုံးလို့ပြောနေတာ။ညာကရင့်ကျက်လာတဲ့အခါဒုက္ခဝေဒနာအပြည့်တွေလည်းမမြင်ဘူးလား?မြင်ပါတယ်။ဒုက္ခဝေဒနာအပြည့်လည်းမြင်ပြီ၊ဒုက္ခဝေဒနာလည်းအပြည့်လည်းမြင်ပြီ၊ခန္ဓာကိုယ်ပေါ့ပေါ့ပါပါလေးဖြစ်နေ။တွေးစိတ်တွေကတော့လာသေးလား?မလာ။ညာကရင်တော့တွေးစိတ်လာတဲ့တောက်ဆိုရှုချာ၊တောက်ဆိုရှုချာ။ဟောတော်တော်လေးကိုအဟုတ်နေ။ဟုတ်နေဒီမှာအကလာညအကလာဆိုတော့ဘုရားကတောက်တဲ့အနာကြီးရမကြဘူးလားအဲပထမတော့တစ်ချက်ရှုချတယ်နောက်ကတောက်တဲ့ဘယ်နဲ့တော့ရှုချတယ်ငါကသုံးကလေးကကြောက်စိတ်ကဘယ်နဲ့တော့ဘယ်သူနဲ့ယံဖြစ်ရှားစိတ်နဲ့ဘယ်နဲ့ယံဖြစ်များနဲ့လားတယောက်ထဲလားဟောတယောက်ထဲနေပြီးယံဖြစ်ကြတာကိုဆိုတော့တရားရသေးရဲ့လားအဲ့ဒါဘာလဲဆိုဖြစ်ပြီးသားကုသိုလ်မပွားဘူးဒီပြာကိုဘာလဲတော့ကိုကအခါတရားပေါ်ရင်ကိုကဘာလို့อ่ะအခါတရားပေါ်တာအဲ့လိုရှုနေရင်လည်းရှင်များရဲ့ဒီတောက်တဲ့တောက်တဲ့နာကြီးอ่ะချုပ်သွားနိုင်ပါမလားလို့အမေရှင်ချုပ်ပါတယ်တကယ်နိဗ္ဗာန်မြင်တဲ့အခါဒီလိုဘေးနာကနာကြီးတမ်းမပြောနဲ့စပီကာတွေဆိုင်ထိုးနေအောင်ချုပ်ပါတယ်
ရှင်းရလားရှင်းပါဘူးဗါရဲတော့ချုပ်တယ်ချုပ်တယ်ချုပ်အောင်ရှုပြီဗနဲ့ချုပ်ပါခုနပုဂ္ဂိုလ်ကတော့အဲ့ဒီဟာတောက်တယ်တောက်တယ်နဲ့အိဟိလာဘာပတ္တလာပတ္တရှုပါလုံနေတာသူကဗါရဲရှုပြီးသားကြီးပဲဒါအများရန်ပေါ်နေမှာပဲဓာခဲသွားဖြုတ်မှာပဲအေးတော့မှာပဲအလုံးသဘောပေါက်ကြရလားအမေလာမေလာမေတကားတကားမလို့ဘုန်းကြီးကကြိုပြောခဲ့တယ်တကားတကားမလာမေတကားတကားမလို့သဘောပေါက်ရလားအဲ့လိုဖြစ်မဲ့သာအဲ့ဒီစိတ်ကဘာလို့ဖြစ်မလဲရှုကြပါဒါကတော့ချုပ်ွက်စုံသွားရင်စိတ်ရှိရှိနဲ့ရှုနိုင်ဖြစ်ဖြစ်ချုပ်သွားပါလေနော်အလုံးသဘောပေါက်တယ်နော်ဒါအလုံးပြင်ကင်းပြီးအင်းချမ်းသာရှိကြပါ